မြန်မာစကားတွေကိုမဟာမကြည့်ရှုနိုင်ပါပြီ။မဟာအပလီကေးရှင်းမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။မဟာ Facebook တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။မဟာ YouTube တို့မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်။မဟာခမရုပ်တံလိုင်းမှာလည်းမြန်မာစကားတွေကိုတစ်နေ့လုံးကြည့်ရှုနိုင်ပြီနော်။မြန်မာတို့အတွက်ကြော်ပြေးရေးနဲ့ပတ်သက်လာရင်မဟာရှိတယ်
ဒီတခုတော့ရှိရဲ့နော်ဟိုငဲမှာပြောတယ်ရှောက်ရှောက်ပြောမလုပ်နဲ့နော်ဟာဖူးကြီးဘာလဲမြောက်ကြီးနေလို့လဲဟာဘာမြောက်ကြီးရမှာသူ့နာမည်ရှိတာနာမည်မခေါ်ပဲနဲ့ဘာလဲနေကြောင်ကြည့်ဆိုတာမြင်မလေးရဲ့ညံမဲ့ရင်မဲ့လေးဟာသူ့ရဲ့ဘာလဲသူ့ရဲ့ဆိုတာကြည်အောင်လို့ပြောတာဟုတ်ကဲ့အေးအဲ့နာမည်ဘာကြောင့်ပေးရဲဆိုနင်သိရဲ့နော်သိသားပဲငယ်ငယ်လေးတွေကကြောင်မျိုးကြည့်ကြည့်ပြီးလို့ကြောင်ကြည့်ရလို့ပေးထားတာနော်တဲ့ဟုတ်တယ်အိမ်မအိမ်နာမည်တယောက်နာမည်မဟုတ်ဘူးနော်နေရငဲငယ်လေးမျက်လုံးလုံးပွင့်နေရတယ်ကြောင်မျိုးမြင်နာနဲ့ကြည့်ပြီးတော့ဟဲ့ပက်ပက်ကြီးလို့နင်းကိုကြောင်ကြည့်လို့နာမည်ပေးကြတာနားလေလားနော်နေရတယောက်မဟုတ်ဘူးမတွေ့ဘာလဲမတွေ့ဆိုတာတယောက်လို့မဟုတ်ဘူးလို့ပြောတာမင်းနော်ဒီမှာအခုကြည့်ရဲစားစဲမှာညီမလေးနဲ့ဒီနာမည်နဲ့ဘယ်လောက်လဲဝါအိုင်မီဝါအိုင်မီအာချစ်တယ်ချစ်တယ်မင်းမလို့ရက်ကိုတိုင်လိုက်တော့ငါတမီရောဟမ်မေပီကဟာလာဟင်မမနဲ့တမီခေါ်ထားတယ်စားမယ်လေခေါ်ထားတယ်စားဖို့ခေါ်ထားတယ်အဆပြေနေတယ်ပြီးရင်လာလိမ့်မယ်ကိုရီးယားမေမေပါမိခင်စိတ်အပြည့်ရှိမလင်းတော့အညာစီယာအမေအညာစီရောလေဟမ်တမီနေပါလိမ့်ရတယ်မဟုတ်ဘူးအမေကအဲ့လိုနှုတ်ဆက်မှပြောထားလို့ဟုတ်ပြီလေဘာမင်္ဂလာရှိဟုတ်တယ်မင်္ဂလာရှိပါတယ်တော်တော်မင်္ဂလာရှိပါတယ်အေးနေလဲမှာကြက်ကြက်ညော်ချောင်တိလာနော်ဘာမင်းရဲ့အမေကိုကြက်ကြက်အညာစေရောတမနေမင်းပြောနေရင်ရှောက်ရှောက်ပြောမလုပ်နဲ့နေမင်းညောက်ပြရတယ်မမြောက်နဲ့ရားတာကော့တာကော့တာကော့နင်းညမမရင်ညာတူလာငါ့ကိုတခိုးတယ်ဩဘာရှောက်ပြောနေရလဲညီမလေးရဲ့ရိုးသေးအပေါ်ကြီးလို့တရားလို့ခေါ်တာရိုးလို့ရိုးသေးသေးနဲ့ခေါ်တာကော့ကောကောနာလေအဲ့အဲ့စကားတွေကအကြောင်းကြည့်လို့ပြောပြီးသွားပြီလေနင်တို့အကောင်အတူတူပဲအကောင်အတူတူပဲဘယ်မှာလုံးလို့လားပြရလဲအမေဖေဆိုးစီးပါဖြစ်နေရလဲဟာတမီးခေါ်လေအပူကြီးအပူကြီးအမအပူကြီးဆိုးစီးအပူကြီးပါဖြစ်နေရလဲအပူကြီးအပူကြီးလို့မခေါ်နဲ့ငါအပူကြီးမခေါ်နဲ့ငါ့ကိုအဖေတော့ပဲခေါ်ဗါတဲ့ခေါ်အပူကြီးဟင်းနေတော့ငါမနိုင်လို့ငါလွတ်ထားတာငါတမီးလေးကိုမြောက်မြောက်မပေးနဲ့နော်ငါ့ကိုအဖေတော့ပဲခေါ်ဗါအပူကြီးဗါအပူကြီးဟုတ်ကဲ့အဖေလိုပဲခေါ်ရမယ်အပူကြီးအမေတို့အဖေဟိုကဲမနာကုန်းငင်းငါပြောအောင်မယ်မနေနေညောက်ပေးတိုင်းလေကိုမျက်နှာကအဖားအညာချဲမနေနဲ့နင်းနေနာနေမှန်နဲ့ပြန်ပြီးတော့ကြည့်အောင်ဟင်တောင်ဘူးပဲကြည့်တော့အယောင်ထွက်နေပြီညက်နာကိုဝါထိန်နေတာပဲအပူကြီးဘာလျှောက်ပြောနေရလဲကိုရီးယားမိသားစုဆိုတာအခုလိုပဲလှလောက်ပပလေးလေးဖြစ်နေရအပူကြီးကြီးကပဲအံ့ကြော်ရုပ်ကြီးထွက်နေမေးအံ့ကြော်ရုပ်ဘာလဲအံ့ကြော်ရုပ်ဆိုတာနှာခေါင်းလိုက်ဖြစ်နေရလေအဲ့ရေးလေဘာလို့ရေးပြရမလဲတွေ့ဘာလဲတွေ့တယောက်တော့ဟုတ်ကဲ့ဟုတ်တယ်လို့ပြောတယ်မလေးနော်နင်တို့ကိုယ်ကကြက်ကြက်တတိထားကြက်ကြက်တတိထားရီရီအောင်စားတော့ဟောင်းဟောင်းတို့ဘယ်ဟောင်းဟောင်းနဲ့ငါ့ကိုညက် My Kevin for all is on my soul My Kevin your god is on my soul My Kevin I don't even know to get you for My Kevin I'm gonna tell you get you go My Kevin for all is on my soul My Kevin ဟဲ့ဟဲ့ဒါအဲ့ဒါမဖြစ်နေဘူးဘယ်လိုပါဖြစ်နေရလဲမင်းတို့ကြီးငါတို့ကကြောလိုက်ကိုမင်းကလည်းမလိုဖြစ်ဟောရာရာရောရောဘာသာကိုလိုက်ဆာမနေပြီမနေပြီအဲ့လိုမဟုတ်ဘူးဥငီးဥငီးဥငီးဘယ်လိုကြောက်လဲလက်ကလက်ကဥငီးဥငီးငားတယ်ငားတယ်ဟုတ်လားငားတယ်လားငါကငူငားမှာမဟုတ်ပါဘူးမင်းကနူဖဲ့ရတယ်မင်းတို့ငါ့ကိုနှုတ်ဆက်မှာဆိုဒိုနာနှုတ်ဆက်တာငါတော့ငါခွေးချင်တဲ့ကန်ကြည့်ရမယ်မဟုတ်ဘူးလေဒါကျွန်တော်ချင်တော့လေဟုတ်လားခွေးချင်ဆွဲတာကွာစိတ်မရှိပါနဲ့ဥငီးစိတ်မရှိပါကျွန်တော်တို့အခုလိုနေထိုင်နေဆိုတာကဩဂရိုက်ကျော်ကလူငယ်တွေကဘလောက်ဒီခင်မိတယ်ဘလောက်ဒီလမ်းတယ်ဆိုတော့ကျွန်တော်တို့ကအားလုံးတက်တည်ပြတာကျွန်တော်တို့ဩဂရိုက်ကိုဒိုးတင်ပြီးတာရိုးတက်တက်ရိုးတက်ရိုးတိတ်စားတိတ်ဟုတ်ပါဘူးဒီမှာရမင်းတို့တွေငါတိတ်ကောင်ဘာမှတင်ပေးကြမလို့ငါတိတ်ကောင်နဲ့ငါရှိပြီးသားအေးအဲ့ဟောငါထိတ်ကြီးညာမင်းကြက်ကြက်ကြီးညာနော်ဂျွာထဲမှာမင်းဘယုတ်ရှောက်မကြနဲ့နော်သူများတွေစိတ်အနောက်ရှိဖြစ်အောင်မလုပ်နဲ့ကြားလားတားရေငါပြောရတဲ့နေ့မှာမင်းတို့လုံမယ်ဆိုရင်တော့ကွာဒီကငါထိတ်တုံသိတယ်ဩဂရိုက်ထိတ်တုံတာကျွန်တော်သိတယ်ထည့်ထည့်ထည့်ဩဂရိုက်ကြောက်မပြောတာဟမ်မဟုတ်လေဩဂရိုက်ထိတ်တုံခက်တယ်ဆိုတော့ကျွန်တော်သိတယ်ထိတ်တုံခက်တာပြောတာအဲ့ဒါပြောတာသိပြီးတော့သိပြီးတော့နော်သူများတွေစိတ်နောက်ရှက်ပြောင်းမလုံးနဲ့နော်ဖြစ်ပါ brother
တို့မာရာတွေအားလုံးမအီတော့ဘူးပြီးတော့အရင်စိတ်နောက်ဆက်ဖြစ်သွားပြီဟုတ်တယ်ဟုတ်ကဲ့ခုမြေပါအောင်ချိုးယူလိုက်ချိုးပြီးဘာတို့တွေ့ရမတွေ့ရမလားအဲ့ကောင်လေးအဲ့ကောင်လေးကျောက်ရှိမှာကြာကြာတော့မနေရဲတွေ့လားဟင်းဆွပြီးရီးပြီးတော့ဟင်းဟင်းလုံနေခင်ဗျားဟိုကနှိပ်သွားတာကြာခင်ဗျားနော်ဘလို့နှိပ်ဟောဒီလိုလေးနှိပ်သွားတာကြာအဲ့ဒီလိုလေးအဲ့ဒီလိုလေးကြည်တာဟောအင်းဘာရှောက်ပြောနေလဲဘာမှနှိပ်လို့လဲနှိပ်သွားတယ်ဆိုတာခင်ဗျားဒါဟိုနှိပ်ကြပြောနေမှာခင်ဗျားဟိုနှိပ်ကွသွားတာလို့ပြောတာကြားလားကြားလားပြောသွားတာဥက္ကဋ္ဌဒီနားမှာရှီလို့တဲ့သူစိတ်နောက်ရှက်ပြင်းလို့မစားတော့ဘူးတဲ့သွားပြီးဆိုသွားတာအဲ့လိုပြောသွားပြောသွားတာဗောကြားလိုက်ပြီလားငထိတ်ကြီးကွာငထိတ်ကြီးအေးဟမ်ဘုခရောက်ဆော်ကားသွားလားအေးမင်းခြေလမ်းမမသိနဲ့ခြေလမ်းမရင်မင်းကလည်းတွေ့မယ်ဒီမှာရှင်ရောက်နေတာကြာနေပြီနော်ဘိုင်းမှလည်းပြောတော်လေးဝါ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 ခေါဆွဲစားမှတူလို့လားအဲ့ဒီခါလေးကြည့်သားမလေးရှက်ကူအော်ဘာပါဘူးဝါဒါလက်နဲ့ပုံလို့ခေါ်တယ်နော်ตุมาเลโอลามทีเนี่ยฮ่าป้านี่สิน่ะเราปัดออกไปนานะเพ่ปัดออกไปเบ้ป้าก็พ่องเฉยๆอ่ะจ้ะไอ้นี่โหอาจารย์ปั่นๆมั้ยอาจารย์ไม่ผัดปั่นนะจ้ะอาจารย์ไม่ผัดปั่นจนเราอมตะนูญญ์เต็มมุ้ยในเคสอะไรทุกข์อ๋อๆดาครับเค้าน่ะเลยอ่ะจนอังกฤษโหลပြောมั้ยส่วน the people confesses hardly the people are like trousers said the woman tracks ประมาณโหลอดิษฐ์ไปตะใหญ่เปลี่ยนอ่ะมั้ยสิหลับไปนี่นี่ตะคูตีซอกปูดาอ้าวอเปงเวมรู้บ่โคบ่รู้บ่จ๊ะเอ้ยเจ้าเวมาติว่ามาเนาะเจ้าเวมาละเปียวปูกระโดเลยนี่สิสิเหสิเหดีมาเอ้ยอยู่มาติละอะไรเลยสิตะซินเลยอู้เลยหลุดฮะบ่เปียวเลยซอก้าไล่ละหมอดะซินอู้บ่เปียวดาบ่าติยกมินมีเลจองจี้หิเหว้าสวยว้าสวยว้าว้าสวยจุ๊บจิ๋วจิ๋วจิ๋วเบลเบลเบลก็อยู่บ้านเบลมาเลยดอกนี่โอ้ตะซิ้วหูหนูจิ๋วเนี่ยตะซิ้วอุบไปไล่เสียเนาะสกาเบลชิชิลิลิเปียวจนเราน่ะชิมมาเลยจนเราไอ้มาฟันเวเนเวโกชิลูกามาปังมาคือจะชิมมาซวยเนี่ยแหละดิมาเจ้าไล่ตาก้าวไล่ตาเออไอ้ห่าติ้วหลูสุเปียฮะสุเปีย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 ตะมาโอ้สวยโอ้ยโอ้ยโอ้สวยโอ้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 ဒီအရေကိုဘာဖြစ်စင်းနေလူကြီးရောက်လာတယ်။ဒီအရေကိုဖြစ်စင်းနေလူကြီးရောက်လာပြန်ပါ။ပြည့်ကိုဒီဇိုင်းနဲ့ကိုယ်ကနော်။ခုခုကြီးအထာကြီးလာမလုံးနဲ့။လာမလုံးနဲ့ဒါပဲ။ပရည်လို့ခေါ်ရတာ။ပူလောက်ဖြစ်တယ်။ပရည်ပရည်ပရည်ဟာ။ဟောမင်းကကျင်းလေးရှိမှငါ့ကိုငယ်လို့နေတာကြီးခေါ်တာ။မင်းနာမည်ကသဘူထိတ်ထိတ်ထိတ်။ဘာလုပ်လဲ။ထက်ကြီး။ဟာ။အဲ့ဒီမပါဘူးလေ။အဲ့ဒီမပါဘူးလေ။အဲ့ဒီမပါဘူးလေ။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 နင်ကငွေနေရချိတ်ကြီးကကြီးလာလို့။ဟေး။ငယ်လေးငယ်လေးကိုထည့်ပြော။ငယ်လေးကိုထည့်ပြော။ဟာလေငယ်လေးကိုပြောတာပါ။အဲ့တော့မင်းတို့ပြောရလို့မသိ။ချိတ်ကြီးချိတ်ကြီးနဲ့ပေါ့။ပိတ်ရက်ကရန်စရယ်ကွာ။ဟမ်။သူ့မဲရှူလေးဆွဲလိုက်အောင်။ကမ္မမကမ္မမရှူကမ္မမ။ကမ္မမ။ဟေးရယ်။ရစား။ဟာနာမနေရ။ဟေး။ဆိုင်ထဲမှာသွေးထွက်တဲ့ရုပ်ကိစ္စတွေမမြင်ချင်ဘူးဟဲ့မင်းတို့တကယ်တော့တိုင်းပြန်ခွဲချင်းပချင်းနေဆိုလို့ရှိရင်ဟာတရုတ်မင်းသမီးလေးကြောင်ကြည့်ကိုယ်တိုင်ဦးဆေးမယ်ဆိုင်တော့ကိုမိုက်ခိုက်ဆိုင်တယ်ဆိုင်တယ်ဒေါ်လင်းလူကြည့်လို့ဒေါ်လင်းလို့လဲပေါ်ပြီနော်သူကဖြစ်ချင်တယ်ဆွဲပြီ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 ဟာတော့ဒေါ်လင်းရောရဟဲ့ဒေါ်လင်းဖြစ်ဆိုင်ထဲမှာလာမှာကျွန်တော်ဦးလာဝဲဟာမဟဲ့ဟာမဟဲ့မဟဲ့ရှင်းပေးတာအေးအခုမင်းတို့ကိုရှင်းမဲ့ငါလာပြီနော်မင်းဆိုင်ကအေးဆွေးဆွေးထွက်သွားမလားသွေးထွက်နိုင်ဖြစ်မှာ
ထပ်သွားမလားဟုတ်ဟမ်ဟာအဲ့ကဲ it's late man ခဲတိလေးပါ it's late ပါရေတော့ပြောမိမယ်ကွာဟာဟာซอยยောက်นะล่ะมาอึ้งฉิงดิมึงก็นอกจากมึงมานี่ดิบิ๊อจิมึงเอ้ตู่บ่ตะคายเปลี่ยนนี่ไล่ตามาพี่เอาถอดล่ะเนาะดีอยู่เว้ยจิไล่จิไล่อ๋อไม่ได้อําด้วยนะดิเนมะนิดสิมนิดตะคาละกูพี่น่ะไม่ปีนไหนอ๋อใต้เซียนใต้เซียนตะคอมากะกูใต้ชิเนี่ยอะตะละชิบายไปนี่ทําไมเนาะกูโลกกูก็ไม่ใช่เอ้กูโลกไม่ผิดเลยเมียวเมียวตะเถินรู้เปล่าอ่ะเมียวไอ้ชิโลจองจ้าดิไม่จ้าตรุโลจองจ้าหาตรุตะไหนไล่ส่งแล้วนะအဲ့လိုတလို့မရဘူးလေ။ဒီနေ့ထိတ်ကြီးလေးကတငယ်ကြီးအရင်ခတ်လို့လေ။ဒီမှာထိတ်ကြီးလေးအုပ်ကြီးကျွေဦးလို့ဆက်မှာပိုက်ကြုံကြလို့တဲ့။ကျွေဦးအဖေကလေးရိုက်မောင်းပေါကောင်နဲ့ဆင်းထုတ်လိုက်တာတဲ့။ဟဲ့ထိတ်ကြီးတို့ကငါလည်းမပြောချင်တော့ပါဘူး။အေးသူတို့ကသူတို့နေနိုင်စားနိုင်တဲ့နဲ့သူတို့မျိုးသူများအပြောဆိုခံတယ်သိလား။အဲ့စဘူးထိတ်ဆိုတဲ့အကောင်ကလေသူများအပြောဆိုမှမခံရလို့ရှင်သူထမင်းအောင်စားလို့ဝင်မဲ့ဟောပေါ့။ဟုတ်သူ့ကြောင့်လာမပြောစမ်းပါနဲ့ဟင်းမပြောနဲ့ဆိုလည်းမပြောပါဘူးအေးကြီးလည်းနည်းနည်းပါထိမ့်ပေးပါဦးဟုတ်တယ်တော့ကြဒီချက်ပို့ပြီးပြုံးကြလိုက်ဥပဒေထိတော့စာမိနေမယ်နော်အဲ့တော့ငါလည်းမတတ်နိုင်သူ့ရွယ်လေခလေးရွယ်လည်းမဟုတ်တော့သူ့ကိုငါတို့လိုက်ထိမ့်တာထက်လေသူ့ကိုသူထိမ့်တာပို့ပြီးတော့ကောင်းနေမယ်ငါမင်းတို့လည်းလေကို့အပြောအဆိုလေးတွေကိုထိမ့်ပြီးတော့အလုပ်သွားလုပ်ကြတော့ဟင်းမလို့ तू တိအောင်လည်းပြောရသေးတယ်မျက်နှာမရချင်တော့ဘူးအေးရှိလားနင်းရှိလားနင်းရေးစမ်းတော့လေဘာလို့ကို့ကလို့နင်းဝတ်ပြောရအောင်เออเทจิมาเลยติดจ๋าบาเกษาเนี่ยฮัลโหลโหล่ะไปยิ้จ่อพ้องแม่บีว้าหรอวะไม่สอบ้าไล่ล่ะย่อเนี่ยก็บาลูกขอให้น้องงาหรอว้ามาเนี่ยไอ้หนูซาฮะအဲ့လိုအိမ်မှာပရစ်ကိုဖျားရည်သထိုးပြီးတော့ပြီးဖုတ်ပြီးစားတာဟုတ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်ခင်ကြီးဘာလို့မယုံမလုံးဝမချင်ဘူးဟုတ်ဒူလူပဲမဖြစ်ချင်လို့တယ်ဖျားဖဲနေကြစမ်းပါနေကြစမ်းလေယုံရည်ရင်ရှင်နေဆိုတော့လူမိုက်တည်းရဲ့အလုပ်ပါခင်ကြီးမင်းမဟုတ်မကြောက်ဘူးလို့ဆိုရင်တော့စိတ်ကောင်းရတယ်ငါကအရွယ်မရောက်သေးတဲ့လူတော့နှိမ့်ဆက်ချင်ပါဘူးဒါပေမဲ့လူကြီးကိုလူကြီးမှန်သိအောင်တော့စုံမှန်ချင်တယ်ဟာဖြစ်ချင်တယ်ချိန်တယ်ချိန်တယ်အဲ့ဒီတွေးအဲ့ဒီတတိတွေကိုချိန်တယ်ဗျာဒီပါမင်းရဲ့ငါရဲ့ပြိုင်ပွဲလေးကုလို့ငါနိုင်ရည်ဒီရှိတော့ကျေနော်မီလူမကရတယ်တကယ်လို့ငါနိုင်ခဲရင်လေမင်းကျွေးဥတော့မရဘူးမင်းကြိုက်တဲ့ဥကိုပြောပါပေးမယ်ပြီးတော့မလိုင်းလိုက်လာရောဗါလေငါကျက်ဥလို့ဘဲဥလို့ငါပြောတာရောငါငုံကြိုက်မှမဖြစ်လို့ဒီမင်းကလို့ဥသေးသေးလေးကြိုက်လို့မင်းဒီလိုဆိုင်အောင်ဖြစ်နေတာပေါ့တဲ့ကြီးမင်းငါ့ကိုရှော့တက်နေရှော့တက်နေမင်းတော့နှုံလားရောပါလုံးမယ်ဆိုတာမင်းပြောစမ်းပါကွာ come on come on yo yo come on မြမစကားတွေကိုမဟာမကြီးရှုနိုင်ပါပြီ Here Ben see the nya clear tie ဖြစ်မနေဘူးအပြောမကြီးနဲ့လေထိတ်ကြီးရတယ်ယောက်ျားမှန်ရင်လေးกว่าပြစ်တယ်အဲ့ဒီလိုလှုပ်ရမ်းနေတဲ့ဘူးလေးတွေကိုမှန်အောင်ပြစ်နိုင်မယ်ဆိုရင်အဲ့ဆရာကျုပ်လည်းဒီနယ်မှာကြီးလာတာပဲဂျွာသားတွေအားလုံးကလေးကပစ်ကျွမ်းကဲလှုပ်လိုက်အောင်တယောက်သုံးချက်စီလေလှုပ်လိုက်လှုပ်လိုက်ခင်ဗျာအကောင့်သေးတယ်ဆိုတော့ခင်ဗျာရင်ပြောလိုက်လှုပ်လိုက်လှုပ်လိုက်ကဲကြီးလိုက်ကွာBanging,
ာလုံးကလေးဘက်ပြီးကျွမ်းကျင်ကြတာဒါပေမဲ့တော့အစီအစဉ်တစ်ခုထပ်ပြန်ရကြတယ်ဘာအစီအစဉ်လဲပြောဟဲ့တော့ပြောပင်ထိပ်ဖျားပေါ်မှာကျွေးဦးဆိုတဲ့နာမည်လေးရေးပြီးလက်ကင်ခြိထားမယ်မင်းကဘူးကအရင်တက်နိုင်ပြီးတော့လက်ကင်ကိုရရှိဟာရတယ်ရတယ်ဟိုအပေါ်ဆုံးကပေါ်ကအဖြူလေးကိုမြင်တာနော်မြင်တယ်မြင်တယ်သိမြင်တယ်အဲ့ဒီမှာကျွေဦးဆိုတဲ့နာမည်လေးရေးထားတယ်ဘသူလက်ထဲကိုအရင်ရောက်ကြည့်လိုက်အကဲရောက်နေတိုင်မင်ခေါ်သား1 2 3 4 3ဆိုတော့3မှာပေါ်တယ်ဆက်ကြည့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 ်ကြ
ไม่ปล่อยไม่ยินซ่าดิไม่ปล่อยอะไรดิกิซ่าบ่ปานะไม่ใส่มือตะไลใส่เนี่ยไม่ใส่ไม่ปล่อยไม่ใส่หูเลยกัวไม่แม่ซ่าล่ะเว้ยโอกระปางสลัดนึกเว้ยกูบอกล่ะฮะโอเคไม่แจงก็ไม่เสียกัวโอกระฉันนะโหแล้วกูก็วินพี่แล้วโอกระปางสลัดนึกเว้ยอันเนี่ยมาอะรู้พี่บอกว่ากูซ่าล่ะเดี๋ยวไม่มาย้ายไหนล่ะเอ๊ะลุงมาซ่าไหนล่ะเอ๊ะมาเนี่ยกูยัวหลูจี้เนี่ยปั้นหงาปั้นก้าวอยู่สุลงฉินฮะล่ะไม่หมูก็ไอ้หมูไอ้หลวงอ่ะหมูกระเราด้วยโอกระปางแกลูกอ่ะลูกอ่ะเอ๊ะငါပန်းမင်းတို့ဘယ်လိုလောနေလို့လို့ဒီလိုကဥက္ကရာကြီးကျွန်တော်တို့ကဟိုအလောင်းအစားလုပ်တာလို့ကျွန်တော်တို့လျှောက်ကဥက္ကရာကြီးရဲ့ပန်းကိုဘယ်လိုရေဆွတ်နှုတ်မလဲဆိုတော့အဲလောင်းတာလို့ပြန်ရပါရဲ့ရဲ့လောင်းစရာရလို့ဒီပန်းနှုတ်ကြိမ်ကမှလုတ်တော့ရလားအေးတွေ့မယ်တွေ့မယ်မင်းတို့ရဲ့အုတ်ထင်းသူတွေလာမှမင်းတို့ကလည်းတွေ့မယ်နော်ဘုရားဘုရားမကြံကောင်းမစီရဘူးဥက္ကရာကျွန်တော်တောင်းမှပါလေဒီနေ့ချိန်တခါတော့ခွတ်လို့ပြန်ပါနော်ဟာခင်ဗျာဘာလို့တီးလို့ဘာလာတောင်းမှတာတော့ตุ๊ตะเกเจินเนี่ยสิอ่ะจนอารมณ์ติบิบิตรุเนี่ยจุ๊ลุเนี่ยพี่กูจนติบิวะโหตะเกเรอดิตรุอ่ะจุ๊อูลุอ่ะนี่ภิอกระไอ้ป้าโหนึกผิดตัวละดาเมียแม่ดิบันเอ๊ะดิตะไทเนี่ยนี่คณะคณะอนุขันเนี่ยละลุงาปังเนี่ยเปียงน้อมเลยโอเคดิเนี่ยเปียงไม่ก้องน้อบ่าวบอกล่ะไถกูบอกล่ะบ้ากว่าพี่อ่ะพี่อ่ะฟังชุบโยเนี่ยละโหอกระไอ้จนอูดูจนต้อมมามาเลยเนี่ยต้อมมานานแล้วตลอดเนาะนอกสกามาเสร็จเนี่ยดิปังกฤษดาป่าลาอูมั้ยดิมาอย่างมิโนดิดิมาเสร็จสิเนี่ยငါပန်းစိတ်မချဘူးနော်အေးအခုကိစ္စကကောင်မလေးတယောက်အတွက်ဖြစ်နေတဲ့အတွက်မင်းတို့ကခွင့်လွှတ်လိုက်
နောက်တခါဒီလိုပြင်မှုကျุလို့မယ်ဆိုလို့ရှိရင်တော့မိုက်ကခြေတော့ကိုညှက်တာပါလေခြေသေးညှက်ဟေးမင်းတို့ခြေသေးတွေကလာညှက်ပြီ Thank you ဟေးကောင်ထိတ်တုံးကိုပြောတာကွာထိတ်တုံးသာမိမယ်လို့ပြောတာ You get out သွားကြတော့ဟုတ်ပြောဟုတ်ကဲ့သဘောကောင်းလို့သွားသွားပါသွားပါဆိုတော့ထိတ်ကြီးထိတ်ကြီးမင်းဟာလေထိတ်ကြီးတော့ကွာဟမ်ဘာတွေပြောတာလဲပုတ်ဘူးလေကွာမင်းကထိတ်ကြီးတော့အုံနောက်ကြီးတယ်လေဖြစ်နေကွာမင်းဘာမှမဟုတ်ကဲ့အဲ့ဒီမင်းနာမည်စလို့ကောင်းမင်းရှင်ပြီးသွားရန်ပြီးတော့မင်းကန်ကောင်းလို့မင်းထိတ်တုံးခံမခံရတာကြာပြီဥမုံရတယ်ဒီမှာကို့ချမ်းလန်းဆုပ်တော့ကို့ပတ်ပြေးနေလို့ရှိရင်ကို့သွေးနဲ့ကြာဟုတ်တယ်မတင်ဘူးဟုတ်တယ် right all right ကျန်တော့ဟုတ်တယ်မင်းတို့နှစ်ယောက်ကလည်းဒါပဲဒီကောင်ပြောသမျှကိုလေငန်းဆွဲသလိုလိုပူလီယိုဖြစ်သလိုနည်းတွန့်လိန်ကောက်ကွေးနေဦးဝင်မင်းတို့တတ်တယ်ဟင်ကိုတငယ်ချင်းကောင်းဤမကောင်းဤတင့်လျော်ဤမတင့်လျော်ဤကြောင့်မင်းတို့မပြောဘူးမင်းတို့ဒါပဲတတ်တယ်မင်းတို့ကောင်းလေလကားကောင်းကြီးကိုမုံကြီးရယ်ဗျာအဲ့ပရစ်ဆိုတဲ့ဘဲอ่ะဟွန်းဟွန်းပရစ်ဖြင့်ပရစ်ဘဲဖြင့်ဘဲတတ်တယ်ပြောပရစ်နဲ့ဘဲနဲ့စကြရတော့ငါကြားကုန်ကြားဘူးယာမင်းတို့ကဟုတ်ပြီဗျာအဲ့ပရစ်ဆိုတဲ့ကောင်းကလေးကျွေဦးကြောင့်ကျွန်တော်တငယ်ချင်းကိုလိုက်တိုက်ခိုက်နေတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ပရစ်ကိုလက်စင်မပင်ပရစ်ကလက်ဓာကြီးဖြစ်တော့မယ်ကောင်းချီလာမကိုပြောတာဟုတ်တယ်နော်ဖောက်တယ်နော်အေးပောက်ပါလေဗျာပောက်ပါလေဗျာခင်ဗျအဲ့လက်ညှိုးကြီးနောက်ဆုတ်ဆန်းပါကွာငါမျက်လုံးကြီးနဲ့ထုံးပြီမျက်လုံးကြီးပဲပောက်သွားပါအောင်ကွာမင်းတို့ကလေ sorry ဒီမှာထိတ်ကြီးမသိမချင်းမှတ်ထားကိုယ့်ရဲ့ပြိုင်တဲ့ကိုဒုက္ခရောက်စေခြင်းဟေးကိုကိုလေးလိုက်ပြီးဒုက္ခခံစရာမလိုဘူးဗျာခင်ဗျာအမှတ်ထားလားဟုတ်ပြီအဲ့ဆိုဘာလို့ရမလဲပျော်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 မင်းရလေလွန်းလွန်းလေးကွာအဲ့ဒီကောင်မြောက်ပေးပြီးတော့ကြောက်တဲ့အယောက်ပို့လိုက်ပေါ့ပြီးရောမင်းကိုရှုပ်သွားပြီရှုပ်ကိုရှုပ်သွားပြီရှင်ပြပါရပင်းနေရှင်ပြပါဖလိုးလေးမင်းအောင်လွတ်ပါလွတ်ပါလွတ်ပါအေးမင်းငါများမလဲအယောက်နေနေမင်းဝါလေးချောက်ကြမလဲမသိဘူးကွာဒီမှာထိတ်ကြီးမင်းမသိမရင်မှတ်ထားဟုတ်ပြီအဲ့ဒီကိစ္စငါပြောပြလို့ရတယ်ဒါပေမဲ့လို့ခုတော့ပြောပြလို့မရသေးဘူးဗျာ။ညနေကျမှထရေတိုင်းမှာငါတို့တွေ့တော့မှပြောပြမယ်။ဦးကျော်ဝါနဲ့ဒေါ်တတိမတို့ကလူနာတတိမေးဖို့သွားမယ်။အိမ်မှာကျေဥနဲ့သူ့အမပဲကြံရမယ်။ဟုတ်လားတာကျော်။မှန်ပါပဲဆရာ။မင်းဒီတတိကိုပြောရရ။စိုက်မှထိတ်ကြီးရဲ့တငယ်ချင်းပြောနေရစေ။ဒါဆိုရင်တော့ကျင်းတိထက်ကြီးရဦးစရာထက်ကြီးရဦးစရာဟုတ်ပြီဟုတ်တယ်ဆရာဒီညကျွေးနေပါဘာညိုနတ်စကားကိုရမ်းမပြောနဲ့ကြာဒီမှာလူကြီးတွေမရှိအောင်ကြောက်လာစောင့်ရှောက်ပေးနေတာပြီးစောင့်ရတာနဲ့ကျွေးဦးအိတ်ခမ်းမှာမှဒါပြီးထောင်းရတာကွာဘာဖြစ်နေလဲကွာဟာဒီမှာအခုလေးဦးကျော်ကတော့အိမ်ထဲကိုပေးရက်ကနေပေးရက်ကနေဟုတ်တယ်ဟဲ့ဟောင်းခေါ်ရတယ်ဟုတ်လားဟုတ်လားဒီမှာဦးလေးဒီမှာပေးရက်ပေးရက်ကျွန်တော်တို့ကကုံမုံရဲ့ရွာထဲမှာကင်းလဲနေတာဟုတ်လားဦးလေးကိုခြံထားကိုလူတယောက်ရိတ်ကနေဖြတ်သွားတာမျိုးလို့ကျွန်တော်တို့ဝင်ကြည့်တာဒီကောင်ဖြစ်နေတယ်ဟုတ်ပြီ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 ဒီချင်းငါခြံနေမှာပါလားကွာပြောလားပြောလားကျွန်တော်နားပြလို့လိုက်ရှာတာ။ဟာ။ဘာလို့မင်းထိုင်တာ။ကျွန်တော်မရိမ့်ပါလားကွာ။ဟုတ်တယ်။ငွားပြလို့လိုက်ရှာတာမင်းကျွေးဦးအခန်း600လားပြီ။ဟဲ့။ကျွန်တော်ငွား။ဟာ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 ။ဟ
အမအဲ့ပြောရတဲ့မင်းလဲတရက်ပို့ပြီးအပြစ်ကြီးရမယ်နော်အမတရက်ပြောနေအောင်မကြည်စမ်းမညိုးလို့နာအပြုံးမပြုတ်မျက်နာကြည်စမ်းတော့မဲ့နေတာလေဟုတ်မဲ့နော်လေတော့မဲ့နေတာပါဘာခေါ်တော့မဲ့လို့မင်းမမသိပြုံးလို့ပြုံးမမသိတဲ့ရုပ်နဲ့အကောင်ဟုတ်လေကျင်းနေမျက်နာဘာဟုတ်ကျင်းနေမျက်နာဟုတ်ကဲ့မမကောင်းမှုတစ်ခုကျူးလို့မင်းနောက်ထပ်တစ်ခုထပ်ပြဘာဖြစ်လို့ကျူးလို့နေနေတာကိုမှန်တိုင်းပြောလိုက်စမ်းပြောစမ်းပါဗျာပြောလိုက်ပြောလိုက်အမှန်လည်းပြောလိုက်ဟုတ်ကဲ့ကျေစုံဟောဒါအမှန်တိုင်းပြောမယ်ဆိုရင်အပြစ်ကနည်းနည်းတက်တာမှလာဦးဟောတော့ဘူးလားဘူးငါစဉ်းစားမယ်မင်းပြောတဲ့ရှာပြောပြောကျွန်တော်အမှန်တိုင်းမပြောတော့မှာဟောဒီဖေဖေနဲ့မိမိကဟာပြောတာပြောတာမဟုတ်ဘူးလေကျေဦးရဲ့ဖေဖေနဲ့မိမိကအပညာအပြင်းပေါ်စရာရှိတယ်ဆိုလို့အဲ့ကြံခဲ့တဲ့ကလေးတူကျွန်တော်လာပြီးစောင့်ရှောက်တာပါမာအဘူကြီးပြောအဘူကြီးပြောဘုခရာပြောအဘူကြီးဘာဒီမမဟုတ်ဘုခရာဒီကောင်ဖမ်းချုပ်ပါကျွန်တော်ဗလီနဲ့မှကျွန်တော်တက်ကြီးမခံနိုင်တော့နော်ကျွန်တော် channel ကိုပိုင်နဲ့ကျလို့မို့တမှုနော်စကားနဲ့စော်ကားပေါ်ကပြောတာကတမှုဖမ်းချုပ်ရစမ်းပါကဲမတတနေကြုံဘူးလို့ပါတတဆုံးမယ်ခမရလေဗျာအဲ့လောက်ကြီးအမှုကြီးကိုချီးမချက်သားမှာလေကြီးတဲ့အမှုငဲသေးငဲတဲ့အမှုကိုပပျောက်စီဆိုစကားလည်းရှိသားပဲဗျာပြီးတော့ဒီလိုတဲ့ဇိတ်နေမှုကြီးတရွာလဲသားချင်းကြီးဗျာဟုတ်တယ်မစိတ်နဲ့လျှော့သားမှာဗျာတခုတော့ရှိတယ်ဒီကောင်ခမရတို့အိမ်ကိုညာကြီးအချိန်တော်ဝင်တဲ့အတွက်အပြစ်တော့ပေးရအဲ့ဒါပြေးတော့ပြေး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 တတကျော် That's right အမှ Oh ဟဲ့တတကျော် Oh ဟဲ့ပြေးပြာဦးမင်းကငါထိတ်တုံးခတ်မယ်ဒါပေမဲ့ငါအိမ်ကထိတ်တုံးကတော့ဟောင်းနေတယ်တန်ကြီးတွေတက်အဲ့တော့မင်းသပဲ့တွေကိုတော့အစ်စ်သွားခိုင်းအဲ့ဒီတော့အစ်စ်နဲ့မင်းကငါထိတ်တုံးခတ်မယ်ဟင်ကိုကမ်းရတော့ကိုပြောဝဲဟဲ့ရေမင်းမင်းရမယ်မချက်ဒီမရှိမလားဘီမမလေးမမလေးညာကျွန်တော်ပမာလူကိုရမချိုက်ဘူးဆိုရင်ကိုကိုတတ်တယ်လို့ပဲပြောတော့မယ် I was a business strong battery at the will present for me ဘာလို့ငိုတာတော့မှပဲဒီမှာအင်္ဂလိပ်လိုကိုတယ်ကျွန်တော်လူသက်မှုဖြစ်တော့မယ်အဲ့ကောင်ကျွန်တော်အင်ချန်နေလိမ့်မယ်နေမဆွတ်တော့ကျွန်တော်လူသက်မှုဖြစ်တော့မယ်အင်္ဂလိပ်လိုကိုတယ်ကိုကနေစွဲလို့ပြစ်ချလိုက်ပြီ။အော်ပါအော်ပါအော်ပါမမရ။အာညီမလေးကိုထင်သေးတယ်ဟုတ်လား။
ลูกเอาเต้ไปไหมอัดไปอ่ะเจ๊เนาะอ่ะจ้องไปเลยไหมจ้องไปเลยไหมไม่ยังมาก็ก็เดี๋ยวไปเลยว่ะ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 เดี๋ยวก็จริงเหมือนซุ่นล่ะพี่ตู่มาเลยสิ้นซะทีติยงก็ดีโลจิไปแล้วสิมาอะเฉยพี่ตั้วจิเอาอ่ะแล้วพี่ตู่มาแล้วเดี๋ยวก้าวไปเอาเลยถ้าไม่ชื่ออ่ะถ้าต้องจิเหมือนโดนเนี่ยเอ้ยก้าวๆอะเนี่ยเอาแล้วท้ายส่งเผ็ดไปเอ้ยเอ้ยพูดจริงจังมีเป็ดฮิฮะโหอ๋อยาเอ้ยมีเป็ดขนาดมีหลายทีไม่มีสั่งอ๋อฉิไหลเดี๋ยวดูเล่นเนี่ยจะฉิไหลมีหลายแล้วว้าคุยพี่น้องแหละเลยท้ายก็ตัวนี้เนาะเสร็จชอบอ่ะโดเลยบ่รู้ผิดนี่ใส่ลาลิอ๋อทำไมแค่นี้จ้าล่ะเฮ้ยเดี๋ยวมีบ่มหลุดเฮ้ยไม่ใช่บ่มนะอ๋อเข้าบ่าวอ่ะซ่าเลยไปไม่น่ะเฮ้ยแล้วตั้งสีอ่ะเนาะมีล่าสุดเพิ่งไล่ขันกันขึ้นน่ะอ๋อเข้าบ่าวกวยโคเรียกาเนี่ยเดียวกาโหจิ้มหลุดเลยเออลุ่นเลยจ้ะงั้นเนี่ยตะมี้เนี่ยบ่ากิซาอ๋อซ่าเอ๊ะฮะเข้าบ่าวพอดีอ๋อซาวเนี่ยอ๋อ อ่ะแต่ไม่จ้วงป่ะไม่ได้ซ้อมอยู่หรอกจ้วงแต่สภาพไม่รู้แหละโอ้ยเดี๋ยวๆๆๆบ่บ่ๆๆๆเอซิติเปียแล้วก็มาไล่ล่ะไล่ตัวไล่ป่ะล่ะมันไล่ป่ะอูเอ้กว่ากูจะซ้อมเนี่ยจี้จังเหรอเฮ้ยอาจารย์ๆมีหน่าล่ะเนี่ยอาเซนเนี่ยเลยล่ะซะเอาก็โอ้สิคะเอซิติมันขึ้นมาตบอยู่เลยล่ะโอ้มันตัวรอบ่าวสูนะเว้ยภาษาชวนซะมีอ่ะพี่ภาษามาเลยเนี่ยมาบ่ต้องภาษาไปอ่ะมาเลยซาเฮซาซาซาพอดีบ่ต้องซาเลยยกไปวันนี้ตีให้ไล่จ้าฮะตู่ไปซ้อมหนูเลยคีถอดหนูล่ะบ่าบ่คีถอดมาเลยคีไม่ถอดไปเนี่ยตะยอได้หนีซาตะทันปีตะทันปีเลยซอถ้าภาษาเล่นไอ้กาเนี่ยใจอ่ะนี่ไอ้ยีซ่าดาไปขึ้นมาเหรอเฮ้ยว้าวเฮ้ยนิ้วนี่มึงอย่าสกาเอซิบอกมาสุล่ะเลยตู่จะเอ็งอ่ะมีรู้จังงาบ่รู้พี่อ่ะมาเลยกาเนี่ยเนี่ยนี่จี้จับผิดไปบ่ฮะงาเราพี่บอกว่านี่ได้ไหมอ่ะเนาะโอ้ยจี้สมัยน้อยเอาเลยโอ้ยน้องดิฉันนี่เอซิเองลางเกือบหนูเนาะဖြစ်ပေါ့ဆိုစကားကိုလေနေသူများရှေ့ပဲတော့ပြောငါတို့ရှေ့မှာလာမပြောနဲ့ဘာဖြစ်လဲ။ဘာဖြစ်လဲ။ဘာဖြစ်တော့ဆိုညာကိုလို့ကိုလောက်ချာဆောင်။အေးနေနာလေးကိုလို့ကိုမျိုးကိုအခုလို့ခံစားနေရတော့။ဘာဘာကြီးခံစားနေရ။မာနေထိတ်ကြီးပေးခိုင်းတဲ့ဤစားတော့သွားပေးရမလား။အေးအဲ့ဒါကြောင့်မင်းအခုလို့ခံစားနေရတာပေါ့။အေးဆန်ပါဦးဟာ။ဟဲ့ဘာလို့မဆန်ရမှာလဲ။ငါတို့အမြင်ပြောရမယ်ဆိုလို့ရှိนี่ไถจี้บ่าวเลยตังเงินตันเอาซะเนี่ยปูนี่ဟုတ်တယ်မာစီဘူးမြင်နေပါဟောသူ့ဘုကောလည်းတို့ခေါင်းတော့ပြည်ညို့လည်းငါ့အောင်အဲ့ကြောင့်တော့တိုင်မပြောနဲ့ဟောအေးပါငါတို့နားလဲပါလေငါတော့လေဟိုအကောင်ထိတ်ကြီးကိုပဲသွားလာဖြစ်တယ်ဟိုမငါပြတော့လေနေဟာမပြရမှာလေအောင်းတွယ်ခိုင်းစားချက်လို့အဆောက်မှာအောင်းတွယ်ခိုင်းရလားအေးအဲ့ဒါတော့ဟုတ်တယ်တော့เอ็ดที่จี้โซเรอะกาวอ่ะนี่แหมบลูเนี่ยดิดูแก่ๆตลอดเนี่ยเนี่ยกาวพบปะเจอว่าတော့ဟာသူတို့တွေငါ့ကိုအခုပြောရဲစကားမျိုးသူထားသူတို့ကမပြောမိပါဘူးအေးပါဟာအေးပါနင်းလည်းလောက်ခါစားမယ โอเคๆโอเคๆๆမြမစကားတွေကိုမဟာမကြီးရှုနိုင်ပါပြီ
မောင်လေးမမကိုဘယ်လိုခေါ်လိုက်တယ်ဩတယုံမင်းသမီးလေးကြောင်ကြည့်ရီလို့အေးမောင်လေးဘာပြောတာရှိလို့လဲဩမို့ဒီလိုပါဟိုအမရဲ့လေတိုင်းပညာလေအရက်ထဲမှာအရန်ကိုထွန်ကားနေလေဟိုပြီးတော့လေနာမည်တင်းအရန်ကိုကြော်ကြားနေတာဆိုတော့နမေရရရရဟုတ်ဆရာအဲ့လိုအတွင်းအားရဲ့အရန်တင့်ထားတဲ့လူဆိုတော့ဒီလောက်ထိခိုက်တာနဲ့လားမနာဘူးနောက်ဆက်ပြောစရာရှိတာဆက်ပြောဟောဟိုဒီလိုပါဟိုအရက်ထဲကလူငယ်တွေအားလုံးကလည်းလေအိတ်ကအမရှိမှတပည့်ခံကြည့်နေကြတာတတိလားဟောဘလို့ဖြစ်တာစကားတော့မပြီးတော့ဘူးဟောဒါစကားမပြီးအောင်ဘူးတရုတ်လိုတကယ်လားဟိုတကယ်လားလို့အဲ့လိုပြောရတာရှင်းပြတော့ဒီစမှာဆက်ပြောအဲ့ဒါနဲ့ဟိုကျွန်တော်ကလည်းလေဟိုဘမလည်းမရှိဆိုကိုခံပညာလေးတစ်ခုတော့တတ်ထားရင်ကောင်းမယ်ဆိုအာအမမတော့ကျွန်တော်လိုက်လာမှာဟောင်းဟောင်းကျွန်တော်မောင်တော့ဘူးတိုက်တော့တိုက်တတ်တယ်မလားတခါတည်းနဲ့အမဘယ်ချုပ်ပြောနေရလဲမလားဟောဒီပြောတာနဲ့ရောင်းကုန်ပါပြီဘယ်ချုပ်ပြောနေရလဲအယုတ်လို့ဟောင်းဟောင်းဆိုတော့မင်းပြောသလိုမျိုးငါလက်ခံတယ်ကောင်းပြီကောင်းပြီလက်ခံတယ်ဒါကိုပြောတယ်ဟောလို့လားဟိုအဲ့ဒါနဲ့မဟုတ်ဟိုတလက်ဆာကိုကျွန်တော်လေတပည့်အဖြစ်အတိမတ်ပြည့်နေတယ်လေဟိုနားမှာကျွန်တော်ပြပါလားမလားမောင်လေးဘာဖြစ်လဲဘာလို့ပြောလဲရောင်းတိုင်းပညာလေးတဘောနောက်ကတော့ပြပါလို့ပြောတာပါမှားတိုင်းပညာထည့်ပြောတယ်ဘယ်အတိမဲ့ပြည့်ရနေနဲ့ခေါမီခေါမီတို့လေဗရေပြောပါမနော်ကိုယ်ဒီလောက်စုံနေဟောဘယ်လိုလုပ်ချောက်တူပါလဲဟောနေကိုရှင်းပြရတာတမျိုးတရုတ်လိုတွေ့ဆိုဘုရားပေါ်မှာဆိုတာတည်တယ်လို့ပြောတာဒီစမှာအေးပေါ်လေဒီလိုပညာတွေကိုလူလိုလာလာရှိတဲ့တပည့်မျိုးတွေဆိုတော့လေငါကလက်ခံရတော့မှာပေါ့ဒါကုသိုလ်ရတယ်ပညာတွေဝေပေးရမှာပေါ့ဟုတ်ပြီအဲတပည့်နည်းနည်းဒူးကွေးလိုက်စမ်းအမမမမပေါ့ဒီလိုချဲပြထားဟုတ်ပြီအဲဒါကိုကီးထိုင်တယ်လို့ခေါ်တယ်အခုလည်းစပြီးဆရာကပေးနေပြီနော်ပညာတွေပေးနေပြီဟုတ်ကဲ့ဟုတ်ကဲ့ဟောကီးထိုင်တယ်လို့ခေါ်တယ်တပည့်ဆိုတာမျိုးကလေဆရာရဲ့လက်အောက်မှာပဲရှိတဲ့နဲ့ငါလက်ရောင်းတက်တာပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီဒါဆိုရင်ပြလာတကယ်တင်မလားတင်တော့ပါလေတကယ်တကယ်နှစ်ခွက်ပြလိုက်မယ်ပညာကိုမပေးပါဘူးတာနေစမ်းပါအတူမြောင်ဟောနေချင်းတို့နေပေါ့အာမတူတူတူနေသားတို့နေပေါ့သူကလေဟိုနောက်သွားပြီးနေသားလို့လေဖခင်အာယုံပြုတာပညာလေးပေးလိုက်တယ်လာတော့ပဲဟုတ်ပြီတကယ်ပဲဟိုက်ဆရာကကပြောတယ်လေဘလိုမျိုးထိုင်ရမလဲကီးထိုင်မုံထိုင်နီးဩဩဒီလိုအာအဲ့ဒါပြောဒီလိုလောက်သားသား yes အိုက်တိုင်းလာခဲ့ကျွန်တော်ခိုးမလို့ပါအန်ဒီဘာဖြစ်လဲအော်မို့မို့ဟိုရောင်သွားလို့ဟိုလေကျွန်တော်ဖျားပေါ်ဖျားရှိကိုလာနေအန်တီကိုတွေ့ရနေစကားနည်းနည်းပြောချင်လို့ပါဘာပြောမှာဒီလိုပါအန်ဒီရဟိုအန်ဒီကိုရုပ်တရက်တွေ့လဲရတယ်ကျွန်တော်ပြောစရာလေးရှိလို့ဖျားပြည့်ပြီးဘာချိုးဖက်နေရအောင်ကျွန်တော်ရောင်သွားလို့ပါအန်ဒီဟိုအန်ဒီကိုပြောစရာရှိလို့ဘာပြောမှာကိုရီးယားကားကြောင့်ကိုရီးယားကားအန်ဒီကြည့်ပြီးသွားတယ်ကိုရီးယားကားအစ်ထွက်တာအရန်ကောင်းတာပဲဟုတ်တယ်အဲ့ကားတွေမှာလေမင်းသားမင်းသမီးကလေဟိုဂျွန်စောရဲ့ပွန်တော့ရဲ့ဟဲ့ဘဲပွန်တော့ကပါလာတာလေအော်ကျွန်တော်ဟိုအာယုံစွန်းလောင်းတာနဲ့နဲ့ကြောင်ဝိုင်းမှားမှားပါလားအဲ့ဂျွန်စောရဲ့အွန်စောရဲ့ထဲဆောက်ရဲ့ကြံကြောင်းရဲ့ဟဲ့ဟဲ့ကိုရီးယားကားထဲမှာဘဲတရုတ်မင်းသားပါလားအော်သူတို့နှစ်ယောက်ကိုကြံပင်စိုက်တာလေမင်းသားမင်းသမီးကြံပင်စိုက်တာလေတက်ပင်စိုက်တယ်လို့ပြောပါအော်ဟုတ်တယ်ဟုတ်တယ်အဲ့ကားထဲကဟိုမင်းသားရဲ့မင်းသမီးရဲ့လေကားသစ်ထော်တာအရင်ကြည့်ပြီးသွားပြီလားမကြည့်ရနဲ့ဟလာအဲ့ကလေးအရန်ကောင်းတာအန်ဒီရဲ့အန်ဒီကြည့်ကြတယ်ကျွန်တော်အမီးပြောပြမယ်အမီးပြောတယ်ဘဲခင်ရဲ့ချီကျဲအာလူကျော်ရဲ့ကစုံဘာမှမပါလိုက်ဘူးဟောအန်ဒီပဲအမီးပြောဆိုဟောဇလန်းအမီးလေးပြောပြလို့ပြောတာလေဟောအဲ့ဒါပြောတာလားဇလန်းအမီးလေးကလေဒီလိုအန်ဒီရဲ့အမေညမအောင်ကြည့်ပြောအောင်တော့ဟောမမေးကြည့်ပြောလိုက်ပါမယ်မီးရဲ့အဲ့ဒါပြောတာပေါ့ဟောတပည့်လေးတယောက်ရယ်မန်တက်နေဟောမဟာငါမေးဘလို့ပြောတာရောဟာအမေမဟုတ်ဘူးယောက်ျားယောက်ျားဘာယောက်ျားရောကျွေးဦးယောက်ျားနေတော့သိလိုက်ပါလားအမေမငါပြောအဲ့လိုပြောမှမဟုတ်ဘူးအရေးကြီးတာပြောဖို့ငါစဉ်းစားလာခဲ့တာငါမေးပါမရဘူးဟာနေမေတော့မပူနဲ့ကိုရီးယားတွေအများကြီးနဲ့ငါလွတ်ပေးထားတယ်ဟာငါမေဟုတ်မဟုတ်လေကိုရီးယားဇလန်တို့တွေအများကြီးငါထိုင်ပြီးပြောခိုင်းတာလေလို့ပြောတာဟာနေတော့လည်းမပူနဲ့ဟိုမှာငါတငယ်ချင်းနဲ့โอเคသွားပြီโอเคသွားပြီဒါကြီးအားလုံးကနင်းကြံပေါ့လေဟုတ်လား right ဖြေပေး
ဖြေတော့မရဘူးတော်မရအောင်တော်မရအောင်တော်မရအောင်အာနာဝိုင်းပြီနော်နင်ကောချစ်ချစ်ဖြေမဖြေဖြေငါခွဲရလိမ့်မယ်နေသားမှရှိတယ်တေးလိုက်တေးလိုက်မတေးလိုက်တေးလိုက်မရအောင်မတေးခင်နင်ကောဖြေပေးအောင်မဖြေပေးအောင်မနော်ဘာလို့ငုံကိုင်းလာမကိုင်းနဲ့ဘာလို့နော်အာကျူးမတိုင်းတော့ပါတော့အာကျူးကအဲ့ဝါအဲ့ဝါအဲ့ဝါဟဲ့အဖေဟာကွာအိုးမိုးလေးနေပေလာနေနေနှုတ်ဆက်လိုက်လို့ပြောတာမြေကြီးနိုင်လားအဘဒီရောက်စောညာစဲရောဒီလိုပါရောက်အမလေးအကေကွာဟိုမထိနေထိနေပြီလေဟုတ်တော့ကိုင်နေပြီလေလွတ်ကြရောဟမ်လွတ်ရဟေ့မင်းငါတို့ယူမလေးနှုတ်ဆက်နေရလားမဟုတ်ပါဘူးမဟုတ်ပါဘူးလိုက်နှုတ်ဆက်နေမှာလားမဟုတ်ပါဘူးညာဟိုသူကရွှေခွာမဲဆိုတာဟဲ့ငါတို့ရွှေခွာပါလေအော်ရွှေတင်ရကမလားဆိုပြီးကျွန်တော်လိုက်ဆိုလိုက်ပြီးတော့မေးရပါဘူးမေးရမင်းငါတို့ယူလိုက်နှုတ်ဆက်နေမင်းနဲ့တော့ငါမကြည့်ချင်ဘူးနော်ပြောဘာပါလာမင်းမင်းလည်းကပေါ့ထားမယ်ငါဖျားမမလူသားမှုဖြစ်သွားမယ်နော်ဟေ့မင်းရောမင်းငါမျက်စီရှိရနေမထွက်တော့ထွက်ပါဟေ့ထွက်ပါဟေ့ပြီဘာလဲမင်းနဲ့ငါတရတွေ့အောင်မဟေ့ကြိုက်တဲ့နေရာမှာတွေ့လို့ရတယ်အဲ့တော့ပြီးပဲပြီးပြီမင်းတော့ကြည့်မယ်မင်းကကြည့်မယ်ဟောကြည့်ပါမယ်တွေ့မှာတမီးနေမင်းပါမလဲဟင်မေလာနေအဲ့ရှိခိုးနေတယ်အဲ့ဒီတော့တူလေးဟိုမှာဟိုနောက်မှာတိုင်းလေးကျင်းနေတယ်တိုင်းလေးကျင်းနေတယ်တိုင်းတင်ပေးနေတယ်တိုင်းတင်ပေးနေတယ်နှစ်ကောင်စလုံးခေါ်လိုက်အိမ်ပြန်မယ်ဖေဖေသားလေးလိုက်မယ်နော်မလေးညာစနေနူညလက်ပဲလက်ပဲဟိုပါလေဟမ်ဟိုပါကိုလေဟမ်လက်ဆိုပါကိုလေလက်လက်ဘယ်လိုဘယ်လိုလဲအမ္မာဘာတထဲမှာခင်ဗျာအိမ်ရောက်ရင်အရက်ခံမယ်ဆိုတာသိလို့ကြိုးပြီးတော့ဘာတွေထည့်ထားတာလဲဟင်အမကြီးဟိုကိုမိမကြောင့်ကိုမသိဘူးလားအဲ့ original လေ original အေးငါလည်း original မှန်းတော့ငါမသိဘူးအဲ့ဒါတော့ကိုကြီးမသိတော့ဘူးလား original တော့မသိတော့ဘူးနေကြီးရလားနေဟိုအရင်စရိုက်အဲ့ဒါပဲဟိုလေအကိုကြီးမလားငါအော်အဲ့ဒီကမတော်တာဖြစ်တာကြည့်တယ်ငါလာဆိုမမလို့ရင်ကြိုက်ပြီးတော့မှဒီမှာလို့ရရအောင်ပါဆောင်းတာကိုမင်းကအရင်ကနေကိုတော်တော်ကြည့်နေတာဟဲ့နေကိုငါသမီးကိုမင်းကိုအဲ့နေနေတိုင်းယူလို့ဘောပေါင်းနေငါသမီးကိုကတ်တာဟုတ်ပြောတာဗောဒီမကောင်းလို့ဒီမကောင်းလို့ဟဲ့ဒီညောင်လေးသမီးလေးကိုကျွန်မမကောက်ပဲလိုက်နိုင်ဘူးဟာဘူကြီးဟုတ်ကဲ့ဟုတ်ကဲ့လက်ပဲဘုပ္ပလေးကိုရီလာဘုပ္ပလေးရမရမအဲ့ကိုရီလာရမရမYeah, what's up?
ก็ว่าพลาสติกอยู่ขวานี่ซ่าเลยอ่ะเฮียเอาไปเมตรด้วยนะว่าไอ้ซีเอานี่แหละกว่าเตจีเมงไงนี่อะไรเนี่ยนี่เหรอเอ็งตีปีอะไรตีเลยตีเลยตีเลยโอกาสไอ้เนี่ยก็ถึกตรงนี้มึงไอ้ยอกเงาปุ๊บเลยตะกี้ซันน่ะปัดไปงาชินเนี่ยตะลงไม่มีมาเตียเลยจะด่าวะ เมียไงดีอยู่มาเดี๋ยวจะมาชิมาผิดมาโอเคชินเต้นตะกองตะคูเลยอ่องเมียแต่แม้เมียชินเต้นหมดเมียปะยี่ปะยี่ไอ้เจี๊ยบโหดายมันสอดอะกว่าเมื่อวานดีวันนี้อาเสียด้วยไปถั่วซีจินอ่ะเอ้ยบ่เมียก็ปะยี่สุดเลยได้ มีบ่แม่แม่มีโกไล่ดอกโกไล่โกไล่โกไล่ต้องชินอันเนวนี่งารู้บ้ามาบ่ซาติซาพี่รอมาเมนูดิล่ะชินอ่ะเสร็จแล้วชินอ่ะเสร็จบ่ตีนเว้ยบ่เปล่าเลยเมนูคันเนี่ยอยู่ล่ะเทจีเมนูงาละยุงเจเจชินจินน่ะกว่าฮะฮะสมัยอถาสุเลยชาละอีไดเวอกุรอมุเตยกูฮะญาติจามายั่วพี่มาเมนูงาติ จัดเจ็ดเล่นกูไม่อยู่ละไอ้ไดแมมมันตะหนัดดอกปังล่ะสิไม่อ่ะปะเยซุรอตะซุดันจะช้องเสียพี่ติติไตฮะเสีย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 กับโดดาดิไปอ๋อปะเยกับโยยเปลี่ยนเลยล่ะอ๋อเนี่ยตะอยู่ติมาคอมเพลทชั่นทิ้งได้ยินใส่นี่ล่ะโอเคปวยที่ปวยกองจริงๆแน่นี่ยั่วปิงไลค์แค่ครับผมทิ้งได้เลยยินใส่ได้มั้ยลูก วันนี้ไปกองนงตะกูจุกกะลาพี่แล้วตะเรนดูตะเรนเนี่ยลาเปล่าล่ะจ้ะขะเนี่ยรู้ว่าปิ่นนี่เนี่ยจุยอุลีลิอุยอภิอุจวยวาลีขี้ถั่วตัวชาพี่จ้ะลุลุละขะเนี่ยอหวาปิ่นจ้ะรออีหลาลาเปล่าล่ะจ้ะเอ้าบดุปีอ่ะไต่ไม่ลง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 ไต่ไม่
ကျေကလေးရဲ့ချစ်ကိုဘယ်သူကအရေးရမလဲအဲ့လိုလိုက်တော့ခမောင်လုံးဝမကျေနပ်ဘူးဘာဖြစ်လို့ဘာဖြစ်လို့ငါ့ကိုမင်းမကျေနပ်တာရောမြာတို့လိုလေးရှိချင်မှာခမဲလာပြောပါလားဗျာတောင်းသွေးပြက်နေပြီရှုံးမှုကျင့်တယ်ပါမာဘရစ်ကထိုးလိုက်မဖင်ဘူးထိတ်ကြီးအဲ့ဒါမင်းကိုဒီကောင်ဘရစ်စိန်ခေါ်သွားတာဗျာစိန်ခေါ်သွားတာတို့ဘီယာတက်ပါပါလားတို့ဘီယာတက်အဲ့ဒါတော့မင်းတို့အောက်ဘီယာတက်လိုက်တယ်မတိုက်ဘူးနော်ကျုပ်တယောက်ရင်းရှိတဲ့အချိန်မှာခင်ဗျားလာပြောရင်ဒီဒီဇိုင်းလုံးကဘီယာရဲ့ခင်ဗျားကိုတကူလုံးစိန်ထားလိုက်ပြီအခုတော့တစ်ဆက်တော့မတိုက်ဘူးကျွေးဦးကျွေးဦးကျွေးဦးငါဘာအစမှုလိုက်ပါဟဲ့ဒီချင်းကြမနုတွေဘာလာရောက်လာငါရဲ့အဲ့ဒီကိုပြလာဟာမမမမမဟိုဒီမှာကိုရီးယားဇာလန်တွေအစ်တရလို့အဲ့ဒီကိုပြလာလာပြီဟုတ်တယ်ဟုတ်တယ်တတိယနဲ့အန်ယူလာပြီဟိုကျွန်တော်လည်းဒီမှာပဲကြည့်မလားဟာမဖြစ်ဘူးမဖြစ်ဘူးဖြစ်ဘူးနော်ဒီညငါရောက်ကြမရှိငါဖဲအဲ့သေးမှလက်မခံဘူးဟုတ်ဟိုမမမလည်းလည်းမလဲအခုမှအချင်းဆောဆောဆောကျွန်တော်တိတ်မကြဘူးအားလုံးကြည့်ပြီပြဆိုင်ဆိုင်ပဲကျူကျူတော့မေကိုရကတော့ပြေးလေကွာပေါ့မေတော့မေတော့ရောက်မေတော့ကြာဟာတူနေတဲ့တော့ဆမ်းတော့မေကပြောကြတော့ဟာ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 ဒီမှာဘာလာလုပ်နေကြတခိုးဖမ်းထားတာဒီကလေးဘောက်ကနေတက်ပြီးတော့ခိုးတော့မလို့ပြေးမြန်ကောလက်စားချေတယ်ပေါ့ဟလာလို့ရှိပါတယ်အရင်ကျွန်တော်ရှင်းပြရတယ်ကျွန်တော်ဒီနေ့ကိုရီးယားကနှစ်ကအသေးရလာပါလေအဲ့ဒါကျွန်တော်အန်တီကိုလာမပေးခဲ့လို့ကျွန်တော်တငယ်ချင်းတို့ကျွန်တော်လာပေးခိုင်းလိုက်တာပါဥက္ကဋ္ဌကြီးဟိုမှာကျွန်တော်တငယ်ချင်းနှစ်ယောက်တက်တည်ရှိပါတယ် That's right ဒီမှာကိုရီးယားနှစ်ကနှစ်ကဟုတ်တယ်နေရောင်းက
ဒီကောင်နေကိုရီးယားကလာပေးတာတော့ဟုတ်ပါပြီမင်းကဒီညမှာမလုပ်နဲ့ဒီလိုပါခင်ဗျာကျွန်တော်တငယ်ချင်းကိုအန်တီကတွေ့ဝိုင်းဒီခွေးတွေကိုမယူမှဆိုလို့ဒီမှာပုံနေရတာဟုတ်တယ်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 အဲ့ဒါဟုတ်တယ်တပီးဟမ်ဘာထောက်လုပ်လဲလေမေဘာပြင်းနေမှမသိတာဟုတ်တယ်ဘာမှမပြင်းပေါ့ဟာနေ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 မောင်းချီကိုပြောစားရှိတယ်အမေအုပ်ချုပ်ရမရှိတဲ့ချိန်မှာဒီအင်ကိုဆောက်ရှောက်ဖို့အတွက်ကျွန်တော်မတောင်းဘူး။ဟာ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 ။ဟ
爷。Rain 冇冇嚟 ，Rain Rain。哦 ，Rain 爷。OK。回来。到了门口。对，弄下来的。哎呀，安妮也得米丽丽，就一屋的。哦，就一屋。你好，谁呀？你话我，我他妈没什么不要的，没有把表留到没有，不要印你呀！阿达，我等个钱啊！对的，阿夫妻可以多来往，他等个钱是会买路表多来的噻。我呀，比他都稳的嘞，这老公没啥子想不弄。他说我没啥子想不弄。不弄。搞没有？他没嘞，我哩有，弄是来没？我们交巴多，没弄是让你交巴多，给他巴多。对嘛？喏，一些都来给嘛了，来。你那么早，你奶奶哪有病？嘛，外头没有消息嘛？呀，好啦，对嘛，没努力啊，没努力啊，都没消息。哎，兄弟，天气奈的，我别靠水，上来。他刚来，真的好嘛？哪位上来？谁都没来。黑工，黑工，他没有搞么天呢？黑个垃圾呢？他妈靠水呢？故意呢？他在我追嘛？也彪也彪，没管他他们咯，没他们看明年收来的收他们，你呀谁呀看我们哪里嘛？我老是很被卡差，对吧？悠悠嘿，爸妈就没买，喏，爸妈就没买。爹妈就没黑了，干的。你干嘛呀？哦，爹呀，哎哎，得了呀，丽丽，哦，得有啥哩？爸哩，你也不管啥子，你不啥都不管啥。爸妈你他妈没教你，他妈干么？你那里照顾外地的全部了，没心肠的，呀啦，爸妈他没那个，咋办？给，带路。别端了，别领了，表。哎，马路口表没搞起来，等别人抓进来了。啊，带路口已经空不了了，给表，把这表。表路那么撇不过，没准一记的都得撇的。对，
กูใส่เดี๋ยวยันหลุช้าเลยกูบาเลยยันตีกินนี่เปียวเปียวเปียวจุยอู้เนี่ยเปย์ซาเมดูช้าหนีเลยบ้าเดี๋ยวเดี๋ยวเดี๋ยวเราเล่นไม่เนี่ยเนาะกูใส่เดี๋ยวยันหลุช้าว่ะเลยแต่แม่งกูละน่องเนี่ยฮะงั้นน่องเนี่ยหมดตีเปียวตีจีโอเคไอ้กองเนี่ยแม่งเคมอนเรนเนี่ยจุยอู้มาได้โหลเว้ยกูยาอยู่อยู่ไอ้ปออะไรตึดอ่ะดิกูไม่ตีဒီကောင်ကိုကျွေးဥနာနဲ့အမြန်ဆုံးမောင်းထုတ်ရမယ်။ရိုးတန်းနဲ့မောင်းထုတ်လို့မရရင်တော့တန်ဘုံတီးပြီးမောင်းထုတ်မယ်ကွာ။ဟာအဲ့ဒါဆိုငါတို့တန်ဘုံတွေကရှာထားလို့တကယ်ချင်းတန်ဘုံနဲ့မကောက်ဘူး။တန်ထုတ်ပါရှာထားနော်။ရပ်ပါထိတ်ကြီးကြောင့်ကောင်းကောင်းသိစရာပဲ။မြန်မာစကားတွေကိုမဟာမကြီးရှုနိုင်ပါပြီ။ဥပစာဒီရောက်နေတာကိုကျွန်တော်အိမ်ဘက်တောင်မှလှည့်လာပြီလေ။တိုင်းတိုင်းမောင်းခင်မောင်းရင်းတိုင်းဟုတ်ကဲ့ပါအဘူးကြီး不就啊怎么样怎么样咱们不要来给他呀啊喽那就是你肯定啊不理解你的啊没那的罗的一家的他家的阿伯没有家的啊我跟他来吧怎么样我杀进来小弟我没杀嘛非杀的啊老婆你们忙跟忙人没可能男的叫我们变心变什么哦你说我们对不对呢第六呀苏马啊够陪我阿伯鸡都可能那这样我觉得我有的的母呢真的啊阿伯鸡ขอไล่ดาโอ้ล่ะแล้วพี่น้องขอว่ากูกูเรียกแต่มีแต่ไม่พอตอนนี้ขันไปว่ะเอ๊ะไม่เสร็จไปอ่ะอูตูก็รอช้าหนูไม่พออูเนาะเจ้าตังค์เงินเจ้าไม่สวยแห่ตาบ่เปียตูนำมาแล้วมองคิมมองเรนนี่โอเคเจ้าคิมมองเรนมานำญาติมานำมาแล้วมาคัชช่าๆโอเคๆตีจาไม่ดาช้าแห่ช้าดีนำมาမျိုးอ่ะโหดิโหเจ้ารู้หนีได้မျိုးอ่ะลูกเลยอ่ะอ๋อแล้วพี่ก็โหเจ้าสวยမျိုးตาจีนเนี่ยอ๋อเจ้ามวยเกเรซะกูรีอ่ะเรนเนี่ยตูเลยဆိုပြီးတော့တမျိုးလုံးတနေလုံးတရိန်နဲ့ရိန်နေကြတယ်ကျွန်တော်အမေကကျွန်တော်ခင်မောင်ရိန်လို့ပေးလိုက်တာကျွန်တော်နေမယ်ခင်မောင်ကိုရီးယားရိန်ဟုတ်တယ်သူကယောက်ျားလားမိန်းမဟာကိုရီးယားမိန်းလားရိန်ကိုမသိဘူးလားဟာဝေးတယ်ဗျာမောင်ကဘာမိန်းမချောလေးချောနေဒီနေ့မောင်မောင်ရဲ့အင်အားထွက်လာတော့ဓာတ်တွေပဲလိုက်လာတာဘာဖြစ်လို့စပင်းတွေထောင်းနေလို့ဟာဝေးပြန်ပြီဗျာဝေးอยู่ထပ်ဝေးပြန်ပြီကိုရီးယားမှာအသက်16နှစ်ပြည့်ရင်စစ်မှုထမ်းရတယ်เออเร็งอ่ะสิหมู่ทั้นพี่แล้วถั่วละเกฮ่าดาเร็งเกนอกป้ายเกอ๋อติบ่าวยาเคียจุกะดีดีก้องแฟสွတ်ท่าเลยมั่นดิฮะฮ่าเออแกไถ่เตท้องดิเจ้าแค่ไก่จ่องยาโอ้ตะติชาลุกท่าดาเปียติชาปုံต้วยท่าดาน่ะไอ้ลุชินตองมาไอ้บีดีโลแห่พี่รอเมยะมัดตะไอ้อ่ะปုံเป็ดมาปုံเป็ดมาอีมัดตะเนี่ยอุกะตีนแล้วมัดตะชามาตะโบชิโอเคล่ะเออขะยายวนมาปูสีบ้องเสร็จแล้วญาติรู้ยินเนาะดีลุนาตั้วไม่ย้อมสีเลยเนาะขะยาครับพี่ลุงฮะดีลุกองอ่ะชวนเนี่ยญาติมาเซลุงตั้วอย่างเซลุงตุ้มป่องมาพ้มๆๆๆเลยจ้ะเฮ้กองม้งอีขะยางาขอละแอ่เตอูเมไอ้หลอดตอเมหมูจ้วยหมี่จูเมไม่ပြောบาเนี่ยกว่าเมอ่ะแหละไม่ပြောหรอกยาที่มามองขึ้นมองเร็งดียวนมาเมนตรีท่าซงอ่ะเนาะไอ้กองเมကျွာလုံးကိုလှက်ပတ်ကြက်နေတာအဲ့ဒါသူပဲနော်ဒီကနောက်ဆုံးတော့ကြောက်ပါနေခင်ဗျားခေါင်းကအမွှေးတွေကြောက်ညံ့ပြစ်ပါခင်ဗျားဒီရရှိတူပါအားလားလားနည်းနည်းခင်ဗျားအဲ့ဒါလေးပါဟုတ်ကျုပ်တို့ကဒီရွာခံဆိုတော့ကျုပ်တို့ကအရှင်ပေါ့ဗျာကျုပ်မရိုင်းတော့ပါဗျာသူကခင်ပြီပါလေရှိတ်ကရှိတ်ကဟုတ်ကဲ့ကိုကမောင်းတော့ရလေဗျာဟဲ့ရိန်ဟဲ့တောင်းလေဟိုဂျွာကျွန်တော်တကယ်ကြီးနာမယ်သွားသတိရလေဩကမောင်းရိန်အဲ့ဒါကိုမတော်တော့ဟဲ့မင်္ဂလာပါอ๋อมีครับโอเคจนเอาเลยเอเดนนี่ก็ครับเนี่ยกูเยสุเยอะกูก็ครับอันนี้มันโดนอ่ะพี่ต้องครับพี่ล่ะครับพี่ล่ะครับเมสซิโอนาวอ่ะเอาพี่เมื่อตุ๊บอยู่ล่ะโอเคจนออฟไลน์มีดาสุเนี่ยฟาเซอร์มาจนเอาอยู่ปะลงไปล่ะจนปีนมาเมบามาลาเปียวเมแลดีเดแลดีเดဘာညရရလဲဟုတ်ကောင်းမလဲအိန္ဒိယလေဒီမ ਾਇ ယမင်းလာပြောမင်းတော့နော်မင်းပူတလောက်ရစ်လို့တရားလုံးကပြေးပြေးလို့ခေါ်တာတုံ့ကျိုးနေကြငါလည်းနှုတ်ကျိုးနေဟုတ်ကဲ့ဥက္ကဋ္ဌနဲ့နှုတ်တိကျုံနေမဟုတ်ဘူးငါတော့တိကျုံမှာဝတ်တာပေါ့မင်းစကားဆင်ကျင်တော့ခရော့ခရော့ခရော့ဥက္ကဋ္ဌဥက္ကဋ္ဌမာရီဘိုးကြီးမာမလီဥက္ကဋ္ဌကနှုတ်ကျိုးနေမကောက်ဘူးငါတို့လည်းကျိုးနေငါတို့ထဲမှာကိုကျွယ်ဝဆိုအကျိုးဆုံးပဲกูเฉิงนี่เหี่ยวเสียงนี่อ่ะฮะเฮ้ยมึงบาเปียวด่าหรอวะฮะมึงบาเปียวด่าหรอปุ๊บๆๆๆมะลิกูจะว่าอ่ะดิรู้ป่ะตูเนี่ยขะเนี่ยใต้ไม่เตะอูเลยอ่ะไม่เตะတော့ขะเนี่ยก็ขณะๆสกาเมียတော့ตูน่ะมั้ยขะเนี่ยขณะๆขออ่ะดิมะล่ะตอบิตอบิมึงเหี่ยวตอบิตอบิมึงบาตะคอมมาวนมาเปียวเนี่ยมึงง้าแบกก็ไล่เปียวตะโลๆน่ะมึงง้าโหจั่นนี่ด่ามูไลกอ่ะขะเนี่ยจั่นขะเนี่ยเว่อุมาหมูเด้อบาดิโดนี่อ่ะมึงบาเปียวนี่ตะคอมมาไม่เปียวหรอกนี่เฮ้ยเฮ้ยเมคุณะสกาโอเสสคุณะสกาบาละဗျာလက်စီကိုနောက်နေတာဆိုတော့ဘာသူပြောဘာသူပြောလဲကျွန်တော်ဥက္ကဋ္ဌကိုပြောတော့ဥက္ကဋ္ဌ
တော့တောင်းပါဟာအဲ့ဒီဇဝင်းနေထိုးထောင်းအောင်ဖြစ်နေတဲ့လူကိုပြောတာဟဲ့ကဟာမင်းငါခေါ်ရတဲ့မင်းဆိုရတာလေကောမင်းဘာလို့မင်းမမမဘူးလေဟုတ်ကဲ့ဘာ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 ဒါဘူးဒါဘူးဒါဘူးခေါ်သွားမလားဘူးဘူးဘူးကျွန်တော်ရှင်းတော့ရှင်းပါတော့ရှင်းပါမယ်ထိုင်ရမှာကျွန်တော်ထိုင်ပါကျွန်တော်ပြေးတော့လာမလားเออเอซีดาบิเอซีเปียเนาะอ่ะด่าไปเปียวมั้ยยาบาเรอุกรายอุกรายเนี่ยจนจองกองๆติว่ะติดาบ่กว่าเมล่ะไม่สิเปียวมวยท่าดิเออมาอุกรายซ้อๆซี้ๆเปียมิงคลาไม่ใช่ในสกาดิไม่เปล่าจักมาเนาะจนอุกรายซี้โหลาเด้สู่ดาก็แลจนไอ้เนี่ยมิงคลาตะดิ้งกฤษาลีไม่เปล่าจินรู้บ่มิงคลาเด้ฮอดแกอ๋ออีบาตะดิ้งเนี่ยขะยามิงคลาตะดิ้งสุเลยจุไอ้ยักกว่าลงติหยอดไล่พี่รอซ้อออมิงเลยเปียยาบาเด้ชาดองปุ๊บปอกดีรู้บ่ဟာဒီကမောင်ခင်မောင်ရိမ့်နဲ့ကျွန်တော်သမီးလေးနဲ့နှစ်ဖက်မိပါဒီကသဘောတူထားပြီဆိုတဲ့အကြောင်းကိုကြော်ညာမောင်းလာခတ်ထားပြီ啊ကိုသမီးကိုမောင်းထူပြီးလေလံတင်ရောင်းရအောင်ကိုသမီးကဇီးပြားလာရှောက်ပြားလာဇီးသီးလာအချိန်မောင်းလာဟဲ့ကြောက်မလို့ဘောဘောကိုကြောက်ပါဟုတ်ခင်ဗျာဆောင်းပြောနေတာဟုတ်ဆောင်းတဲ့ကိုပြောနေတာလို့ဟုတ်ကျွန်တော်ကဲပြောနေတာလားကျွန်တော်ကဲပြအမထားပြန်ပြီကျောက်ရှိပါဗျာအမကျောက်ရှိပါဗျာအတူကြီးကျွန်တော်ဆက်ထားမှာဗျာဒီကောင်ကဒီလိုပဲလေရစ်တက်တာကိုခင်ဗျာလည်းသိရတာနဲ့ဗျာခုလိုလိုက်စမ်းအာဒီမှာဟိုမောင်ကမောင်ရိတ်အဲမင်းကိုလည်းဟုတ်ဥကရာတယောက်နေတောင်းပါတော့ကွာเนาะဖုန်းလိုက်ပါเนาะဝါဟုတ်ကဲ့ပါရပါတယ်ဟိုကျွန်တော်နိုင်ငံကြီးသားစိတ်နဲ့ကျွန်တော်နားလည်ပြီလဲဆိုဟဲ့ဟဲ့ဟိုဟိုလေမင်းကတော်မရောက်တောင်းမရောက်ဟိုမရောက်ဒီမရောက်မိမစစ်ဖမစစ်ကာကစည်းလို့ကောင်းအဲ့တွေ့ရရေဦးစင်ကောက်တောက်တယ်မတော်မလို့လေဟုတ်စတောင်းလို့အဲ့လားcome on rainbow ทําอยู่ล่ะเกลอยู่ล่ะเกลเกลเกลอยู่ล่ะปกเกลเกลอยู่ล่ะเฮ้ยมึงเฮ้ยมึงเฮ้ยอย่ามึงไม่รู้มึงไม่รู้มาเกลเกลแม่งเกลอนี่แหละโหมึงอยากดีเมียสัวตูเฮ้ยโหเมียกูไม่อยากเป้เนาะมึงลาๆว่าไงลาๆว่ามีอานาเนี่ยน้องๆมึงงาเป้กูตะคันมีปุ๊บซาเลยลาๆลาๆลาๆใส่ช่อว่ะอบูจีเฮ้ยใส่ช่อว่ะมึงชินนี่ลูกบ่กว่าจม้าน้องเลยไอ้ดิงาอมุจิปิชินนาเอ้ยฮะงาเอ้ดิชิมางาโหละตึกชาชาเลยปะเยตนรุอเซนเนี่ยแท้ตั่วเสียไม่รู้ว่าแท้ตั่วเสียไม่รู้ด้วยแม่ตรีท้าแม่แท้แต่มาไอ้กองเนี่ยป่ะเอ้งารุมีตาสูไล่หนอกเสียนี่แหละ2กองเนี่ยไอ้กองอ่ะตะกองหึอะสุตะกองจั่นได้เหรอป่ะอะตะกองจั่นได้เอ้ยไอ้จั่นเนี่ยกองเนี่ยนำมายะไถอีเอ้ยอังเกตนโอขอไล่ล่ะลูกตัวบาแลอะMy name is Rapper Teji Rapper. Ah, Abuji, leo Abuji. Ni san ma me ya le be nga chi ba de. Anke le sui ni sia chi. He ka. Me ne nga ba ha ma sui ni sia chang ma chi bu. Ha? No. Ha da. Nga ta me lao. Mi chi ne no ya. Tru anke ne sui ni me so a ke sa be. Tru ne chue u ne ya.Anke nge juan sui. Nge juan sui ni. Ha pya ra rapper so nge juan sui ba le. Blo phit da le. Ha?ชิ้นโซเนี่ยมึงป้องดิป้องดิมึง come on rain แกแกเข้ามาพี่ rain มา rain กูเนี่ยจ่วยอูเนี่ยอ่ะเงะตะเงะชิ้นเนี่ยสอตีเลยตบป่ะแกมีมีมีมุล่ะดีวามางาเนเนี่ยล่ะตะเน็ดๆนี่บะหลอกใส่ซินเยเลยสุดาเมอะเล็ดดูเลยมีมีมุล่ะโอเคๆไอ้จอมเมงาตะมี้โหแมนๆอยู่ซ้ํามาโอเคๆชูมาอะอะสุดจรกวยบิ๋อจรอจีกวยบิ๋อกวยบิ๋อฮะบาบากวยดาโดအဲ့တဲ့ကွဲတော့ပြောတာအဲ့တဲ့ကွဲဒီဒီလက်ကဘယ်ကိုကင်တာတော့ဒါဒါရပါတာဟုတ်ရပါတာဒီကွာကိုကင်တာရပါရပါတို့ရှည်သေးတယ်ဗျပါတယ်အာဟာအာဟာဘာမှအာဟာအာဟာတွေလုံမနေနဲ့ဟိကောငါသမီးကိုမင်းနောက်ဆုံးနဲ့လုံးဝသဘောမတူလုံးဝမပေးစားဘူးအဲ့ဒါငါရဲ့နောက်ဆုံးဆန္ဒအဘူကြီးအဘူကြီးကျွန်တော်နေ့ကိုပေးစားပြီးသေတော့မှာအမေဘာလို့ပြောနေရတော့မဟုတ်နောက်ဆုံးဆန္ဒဆိုရင်းနေဆန္ဒပြောတာကွာဟောအဲ့လိုပြောမှာမင်းငါစိတ်ဆင်းရအောင်မင်းလုံနေရလားမလုံမလုံမလုံငါဘက်ကလိုက်ဆမ်းမှာလိုက်တယ်လိုက်တယ်လိုက်တယ်ဟုတ်ကဲ့ကျွန်တော်နဲ့ကြွေဦးရဲ့တန်ရောစင်ကိုအငယ်နေနဲ့အတိမဲ့ပြုတ်ပေးပါပြုတ်ပေးပါပြုတ်ပေးပါထက်ကောင်ဒီမှာမင်းငါအဲ့တယ်ပါလာလို့ငါရှော့ပေးနေတယ်အောင်မင်းကအခွင့်အရေးယူတာဟလားဟလားမင်းအခွင့်အရေးယူတာဟလားဟာဟဲ့အငယ်လို့တော့ပါပဲဟာငါပါရပါဒီလိုဟာငါကွာကိုင်းတာမဟုတ်ဘူးမင်းကငါဆောက်ဆောက်ကမလို့မင်းကအားမလို့ဘူးစိတ်ကိုရှော့ပါနေကျွန်တော်တော့ကြွေဦးနဲ့ပတ်သက်ပြီးလုံးဝစိတ်မရှော့နိုင်အောင်တော့ဒါပဲနော်ယို့ယို့အမမခမခမယို့ယို့လေအဲ့ဒါအဘူကြီးကိုပြောသွားတာဘာပြောသွားတာတော့ဝက်တယ်ဟမ်ဟမ်ဝက်မှာလားကိုကံပြညာတတ်တာမဟုတ်ဘူးလေ
ငါရှိနေမှာပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဟုတ်တယ်ဟိုလေအမကြောင်ကြည့်ရကြလဲတရုတ်တိုင်းကကြီးတဲ့နှုံးကများတော့လေအဲ့ကြီးတဲ့အရေးတော့ကများလာ哦မမမမကြည့်ကြည့်ရုံနေမဟုတ်ဘူးတော့ငါအသေးလေးကြင်ထားတာဟာကဲပါတော့လေတုံအောင်မပေါ်ပါဟာပေါ်တော့မဟုတ်ဘူးလေမမောက်ခမောက်ရင်းတည်တယ်ဟုတ်တယ်ဟုတ်တယ်တည်တယ်အဲ့ဒါနောက်ထပ်တစ်မျိုးတည်ထားတာရှိသေးတယ်ဗျာဟိုဒီနေ့လေးကအချက်ရောင်းနေဆိုင်ပါလေအဲ့တရုတ်တိုင်းကတုံကအစ်စ်ဗျာဟာမြေမြေမှာမချအောင်တော့ဝင်ဟင်မှာချတာမြေကြီးကိုလုံးဝမစင်းတာဟာအပေါ်မှာကြည့်ရချနေအရန်ကောင်းတယ်အဲ့အဲ့ရိုးရိုးရိုးဟာလေအာအာဟာတုံတုံတုံကတော့အစ်စ်တုံကတော့ဟိုက်ဘာလဲပတ်စံငါတော့ရရနဲ့တူမအောင်ထားခဲ့ရလားဩခဏလေးပါခဏလေးခဏလေးပြန်လာခဲ့မမမီပဲနေဦးခဏမရအောင်မရအောင်မရအောင်မသွားဘူးသွားရင်လည်းတူလွတ်လာမမီပဲနေဦးမရအောင်သွားရင်လည်းတူမပါအတူတူသွားမယ်မရအောင်တူတူလိုက်မယ်မဘူးလေဟိုသူကသူသွားပါစေလေတို့ကတို့ဒီနေ့မှလမ်းလျှောက်နေတာပဲအာမရအောင်မရအောင်တူတူသွားမယ်အဲအဲ့ဒါလည်းကောင်းသားပဲ။၃ယောက်တူတူသွားမယ်လေ။ဟုတ်တယ်။ပတ်စံပြပေး။ဟွန်းအာနွင့်ရောက်ဘူးမပြပါပါဘူး။မမီရွေးနေရောမ။ဟုတ်ဘာလို့နေရော။နေအောင်။နားရှင်မလို့နေအောင်နေအောင်။ဒီလိုတိရိပ်ဝိုင်းတွေးလိုက်ရတဲ့အချိန်မှာတိုင်းချမ်းလေးကမဟာမြိုင်တိုးယူတတိယလိုက်တာ။ဟင်တရုတ်တိုင်းကျမ်းထဲမှာမဟာမြိုင်တို့ကဘယ်ကနေဘလို့ပါလာလဲ။တိုင်းကျမ်းထဲမှာတရုတ်လိုရေးထားတာ။ဟွန်းမင်းတို့မသိမှဆိုလို့ပမာလိုပြန်ပေးတာ။မဟာမြိုင်။အော်မဟာမြိုင်။တရုတ်လူကြဘလို့ရေးထားလဲ။ဤမို့ဟော။ဤမို့ဟော။တော်တော်နီးစက်တယ်။တရုတ်စကားတော်တော်ကျောင်းနဲ့ကြောင်ကြည့်။တွေ့။ကဲဒေါ်လီအားလားတော့မဲလန်းရှောက်လို့မဲနာ။ခက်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 ခဏနေနေပါအောင်ကြွေးပြီ။ဒီနေရာကြီးရတယ်တကယ်ဆိုရင်အရန်တာရတဲ့နေရာလေးပါ။အမကြောင်ကြည့်အနေနဲ့တော့ဒီနေရာတိုင်းကျင်းလို့ကောင်းတဲ့နေရာဖြစ်ပေမဲ့ကိုယ်တို့လိုကိုရီးယားအမြင်နဲ့နူးညံ့စွာမြင်ကြည့်လိုက်တဲ့အချိန်မှာအကိုင်းအခက်အရွက်အလက်တွေဝေဖျားနေတဲ့ဟောဒီတစ်ပင်ကြီးကိုတို့နှစ်ယောက်ရဲ့အချစ်တစ်ပင်ကြီးပါကိုကိုတို့နှစ်ယောက်ရဲ့အချစ်တစ်ပင်ကြီးတို့ဒီလိုတွေးကြည့်ပါလားတွေးနိုင်ပါဦးခံစားပါဦးလို့ပါဘာဖြစ်နေရှာရရရရမရဘူးအဲ့ဒါရမှာတော့နည်းလောက်ရားကြည့်ပါအော်မမရနိုင်ပါဘူးမဟုတ်ဒီကလေးနည်းလောက်ကောက်ကောက်လိုက်စမ်းကောက်စမ်းအေးဟိုကလေးသမုတ်ရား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 အော်တီဗီတီဗီမင်းကငါ့ကိုတိုင်းခွင့်နဲ့ခြားကျင်တဲ့တော့စိန်ခေါ်တဲ့တော့ဟာရတယ်လေမဟုတ်ဘူးဟာမဟုတ်ဘူးဒေါ်လေး तू ရားနေတာ तू ရားနေတာဒေါ်လေးရဲ့ဟာရားနေရပုံကိုလည်းကြုံစိတ်ညစ်လိုက်တာတမီးကမသိလို့ရှင်ပုတ်ပါရောက်နေတယ်လို့ပဲရောက်ပါအဲ့ဒါကညံ့နေသွားမှာပေါ့အမမကြောင်ကြည့်ဟိုလေးအရာကြီးတဲ့စီးလေးပါလေတရုတ်ကျန်းထဲမှာမရှိဘူးလားဟာတရုတ်ကျန်းထဲမှာရှိရပေါ့ဟုတ်ကုမတရရတယ်ဒီမှာမောင်ခမောင်လေးခုနကလေပြိကရာတရုတ်၆တင်နဲ့ပုတ်လိုက်အဲ့ဒါတရုတ်တိုင်းကျန်းထဲကလေအစိတ်ဖင်နေပဲတော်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 ရလာယေရှုဘာမှမသိဘူးပြောလိုက်တော့သွားပြီတရုတ်၆တင်နဲ့ဟိဟိဟဲ့ရလာတယ်ကိုယ်ဟဲ့ဘာဖြစ်လဲဖြစ်ရလာလေကျောကောင်ကကျောကောင်ကဘာလို့ပြောလဲအားလုံးကလေဟိုက်ဟိုက်ရှော်ဟိုက်သူကလည်းမတိအော်ထင်ကြီးရနင်ဘယ်ဘလို့ရောက်လာလဲကစားမင်းမဟုတ်ဘူးရပ်ပါမင်းမိုးကနေစင်းလာတာပိုးပေါ်ကောင်ကတော့ငါလက်စင်ပြဲတာကော့ပြီးသွားပြီကောင်တနေကိုခံသွားပြီခံသွားပြီဒီမှာလုံးလိုက်တာလဲအဲ့ဒါဆိုဘာမှမလုပ်ဘူးငါအပေါ်ကနေပြောခွေးလျားသီးမှုန့်လေးနည်းနည်းဖြိုးလိုက်တာဖြိုးလိုက်တာခွေးလျားသီးတော်လေးအဲ့ဒါမို့သူပြောရခွေးလျားသီးရအောင်မဟုတ်လေငါကောင်းလို့ရှိရင်လည်းငါ့ကိုကူးပြီးတော့ငါရမှာပေါ့မင်းကเดี๋ยวมีเลจังจี้คุ้มคุ้มคุ้มก๊อกก๊อกก๊อกตั้วทิ้งให้ก๊อกก๊อกตั้วทิ้งให้จรจี้อูเนเอซสกาเปียวมั้ยเปียวมั้ยเปียวมั้ยฮาวฮาวฮาวมาเลยฮาวมาเลยมาฮาวเลยดอลลี่มาฮาวมาสิฮาวมาสิเอามูมูก่อนตั้วตั้วมาสิจี้ยุ่งอ่ะกุบไว้มั้ยกุบไว้มั้ยกุบไว้อ่ะเนี่ยฮะพูดเลยงาบ่งาอเปนน่ะมาปุ๊ดโตมาฮะไม่รู้ว่ะเนี่ยเนี่ยแหละเนี่ยเหมียวใหญ่อ่ะป่ะเลยป่ะเลยป่ะเลยไอ้ไอ้หนูบอกอ่ะไอ้หนูบอกอ่ะเนี่ยเนี่ยก็อ้านามนี่ป่ะเนี่ยเนี่ยไงอ่ะငယ်ငယ်ချင်းနေပါဟုတ်လို့ငါအစာဆုံးမြင်မှုတယ်။ဒီမစားပြောလဲနေလို့ဟုတ်မဟုတ်ဘူးလေ။ငယ်ငယ်ငယ်လေးရဲ့ဒီရွယ်လေးနေနေငါနဲ့အများနဲ့ညမတိုင်းမိနေတာအဲ့ဒါပြောတာ။အဲ့အခွေးလေးရတီတော့နေပါမှလို့လေ။ပေါက်သေးလုံးလို့ငါငါနဲ့ကိုယ်ကြည့်ပဲလား။ဆက်စမ်းပါ။ငါနဲ့အားမလဲလားဆက်စမ်းပါ။ဒီမအနည်းဆက်ဆုံးစပင်းနဲ့ပို့ရတယ်မှတ်တာနော်။ဒါငါပို့ပေးမယ်။တက်လာလား။အေးငါနဲ့တော့တက်တာလေ။အဲ့လိုငါ့ကိုဖြီးပေးရ။ဟာနေရလဲအရင်မှအခွင့်အရေးယူနေတာမြင်ဒီမှာသူများရားနေပါလေဆိုလို့မှာပဲ။ဒီရားနေလို့ငါပုတ်ပြီးရဒီငါ့ကိုကျေးဇူးပြန်စမှာဗော။မဆက်နိုင်ပါဘူးမဆက်ဘူး။ဟမ်မဆက်ဘူး။အာမရဘူးကငါ့ကိုချက်မယ်မရဘူး။နေငါ့ကိုဘာလုပ်တာလဲ။ဖတ်တာလေ။အောင်မဖက်ဘူး။ပုတ်ပုတ်ပုတ်ပင်းနေတာ။နေပင်နဲ့ရားသေးလေ။တော့ငါပင်နဲ့ရားရဗော။ဟမ်ဒီကလေအာမချက်ပါနဲ့။ဟိုနေငယ်ငယ်တော့ကလေရားနေငါ့စီပဲပြေးပြေးလာပြီးတော့ငါပဲအမြဲတမ်းပုတ်ပင်းနေရရောက်တော့ဒီကလေမချက်ပါနဲ့။
เนี่ยแหละโหพี่ๆอ่ะพี่เปรอหาเปรอหางาบ่งาบ่กุ้งตองมาเผ่ทําหาบ่ไปรู้เหมี่ยวอ่ะบ่ไปรู้เหมี่ยวอ่ะบ่ไปงานนี่ดาชอบปุ๊บมาเนาะอ่ะบ้าโหดาชอบขึ้นมาแล้วเจอดาเนี่ยแหละเนาะๆๆเนาะซบูฮะซบูนี่งาเอาเลซะบ่ไปเลยเนี่ยละกูล้นไหลดาเนาะงาตลอดยาเนี่ยอ๋อต้องมามาดิหางาไปกุ๊บพี่ป่ะสิมาต้องมาเนี่ยหามาต้องมาเนี่ยมาต้องมาเนี่ยเนี่ยละจะไปไหลดอกูยิงยาละเป็ดยาเลยเนาะยาซันอ๋อตีดอกตีไล่ชินโนเลยดีดีอ่ะแห่ดีเนี่ยดีเนี่ยงาบ้านเนี่ยเนี่ยกวัดตีเว้ยฮะทีนี้ไม่ใช่เรื่องนี้ใช่มั้ยเราเปล่าอ่ะที่จริงอยู่เลยจุ๊อ่ะพี่ไปได้ดูล่ะงาเปล่าไม่รู้นี่ได้ด้วยไม่รู้นี่ชื่อชื่อเนี่ยพี่ก็ปาเลยมาวะเอ๊ะใครล่ะโหโหไฉ่พี่แล้วบาเพิ่มแล้วก็เราไม่ติดได้อยู่เลยฮะนี่นี่โน่ก็เปล่าจ๋าเสียไปนะเอ้ยโหอะกูก็ด่าเลยเออบาเลยไอ้หลูเว้ยเนี่ยทุกข์ขามเลยนี่วะเลยกูตะละกูเสียแล้วแกกูจะนี่พ่อเลยก็ไม่เสียฉันเนี่ยกูด่านี่ด่ามันก็บ่อยสิไอ้ตัวงาตะเนี่ยอูจิอูจิมันโดนกระแดอูจิเนี่ยเพซ่าเนี่ยเพซ่าก็บ่าวเนี่ยอูจิมันโดนกระแดอูจิมันไม่ได้กูไปบ่ขึ้นได้ดาดิบ่ขึ้นได้ดาดิไอ้ชิมาไปยี้อย่างนี่แกกูเล่นจะมาละด่าอีเนี่ยอ๋อด่าจอกจี้เนี่ยใต้ชินเจนะตะบอยยาโอ้นี่ลงมาหลอกเล่นมาหลอกซาเนี่ยพวกด่าอีอ่ะจี้นี่งะช่องกว่าเลยบ่าหันนี่ตานี่นี่บ่าเหมียวละนี่งะซ่าอูติเนาะนี่งะซ่าอูติอูจาวะตะเกซ่ามาจ้ะจอกซ่ามาละจาอีไอ้กะมีลุกขึ้นได้ลุกลงไม่เอาเนาะถ้ามีแม้ได้อยู่หมูกว่ามีเล่นๆช้าซะไม่เอาก็เราเอาลงไว้หน้าพี่ๆโหพอได้ชอบโยนนี่ล่ะโหเนี่ยป้าเนี่ยมาป้าไอ้กะพี่มาต้องมามาเลยกว่ามีดาลิช้าซะมาโหอุกไรเอ้อแล้วต้องมาเนี่ยไม่รู้หรอกได้เนี่ยกว่ากูจริงกูจริงนี่บาตุ๊ดเนี่ยถ้าเราพิชิไล่มาเลยโอเคเชิญกันแน่ต้องเลือดเถอะด่าแม่จี้ดองด่าตุ้ยได้มั้ยล่ะนี่เนี่ยเว้ยดิกองอะกูเฉยมาต้วยซูเนี่ยไม่เข้าไล่เลยมั้ยเอาเถอะกูยังไม่ต้วยบ่ได้ไม่ต้วยบ่ได้เว้ยกูยิงงาไม่ซวยดิไม่ต้วยบ่ได้กูไม่ซวยดิต้วยบ่ได้กูยิงงาติยัวลุเนี่ยกูงาตัดซุไล่มั้ยต้วยบ่ได้กูไม่ซวยดิไม่ซวยดิพวกนี้นี่นูอ่ะตาอ้าตรงเลยก็กูอ่ะเฉยเนี่ยลุเลยงาทุ้งงาไม่ซวยดิไม่ซวยดิซวยดิซวยดิมีซ้ำอ่ะเอาไปดิเอาไปดิเราตั้งใจกันจ้ะอ่าไม่เอาแล้วเป็นอยู่เว้ยไอ้ชิมาปะยิสวยไอ้กองยอมดิไหนยามลีอันไหนนี่จะเจี๊ยบเจี๊ยบละซะมาไอ้ชิมาปะยิสวยไอ้กองยอมดิเนงาละสิงคอนี่ล่ะฮะปะยิยอมดิบ่ามาบ่กูเนคัมบอนเรซี่เดจนเราชิ้นลูกตาเว้ยไม่ชิบกูกูตุ๊ดเลยชิมาดายเนี่ยเอ้ยไอ้ห่าบ่าปิดดาปู่เลยกูตุ๊ดอ่ะดายเนี่ยซอแท้มาดาลีมาตั้วอยู่มะล่ะลูกพออะกูเจ๋นเนกันซออะยินตั้วชินได้บ่อพี่รอไล่กันโอ้อากูอะไรตะเม้เฮ้อากูอะไรตะเม้งาชิมะเฮ้ยบีพายชิมะออจิเฮ็ดเลิกนี่งาดาบีกว่าพัดดาอนาดาดาบีตะเม้เฮ้ยเฮ้ยบีบาบีเฉยโดฮะกูจะว่าขะแม่เล่นๆซะไปทั่วมะล่ะเนาะตู้ละแท้มาด่าอีเนี่ยจกตู้เลยอะกูเฉิงมีต้านี่บาดะเบียเปียวเจ้าฮะโคกิซากูชิมะโอไรจนต้องมาเลยเนาะไม่เอาแล้วงาเปลี่ยนตองมาเนี่ยกว่าปะยิไม่บาผิดสินแล้วเปียวไม่ผิดจ้ะอารมณ์ผิดเสียมากว่างาอุกละบากว่างาตองอยู่บาเด้กว่าโหมาดิปะยิอ่ะนี่กว่ากูติยอเรตาชิดุดิเปียดาดิเปียผิดเสียไม่รู้กว่าวูกว่าไม่บาหลูจริงเลยบาผิดจริงเลยงารู้จ้าเลยกูหนีไปบาเมียหนีไปเมียเปียตายอ่ะเราอุเจว่ะ
ီနဲ့အပြတ်ရှင်းမှဖြစ်မှာရှင်းလားဗာမင်းဘလို့နည်းနဲ့ရှင်းမလဲအဲ့ဒီတောင်းခင်ဗျားမျက်လုံးနဲ့အသေးချာတိုက်ကြည့်စမ်းခင်ဗျားတို့ဘောဇင်ပုံစက်ရာဇဝင်ရှိခဲ့တယ်ဟာအိုက်ဒါကမငါဖိုးလက်ထက်တည်းအမတ်တမရာဇဝင်ရှိခဲ့တဲ့ဒါကွမှတ်ထားဓမ္မညာသူလေးလူပေါင်းအလုံးလူပေါင်းတသုံးယောက်လက်ခဲ့တာလားဟင်အသေးလေးကိုဓမ္မမိရှုဖို့ထိခုတ်တဲ့ဒါဟာမင်းဘာလို့ပြောနေလဲမင်းမစားပိုက်တာဟုတ်ကဲ့ဟဲ့ဘယ်ဓမ္မယောက်အိုက်ကြလေဓမ္မငါဖိုးရာဇဝင်ရှိခဲ့တဲ့ဒါနော်တပိုင်းဝင်ခဲ့တဲ့ဒါမြမပြည်ကိုကာကွယ်ခဲ့တဲ့ဒါမင်းအိုက်ကြကိုမင်းဘယ်ရလဲအပေါင်းဆိုင်ရဟာကွာအပေါင်းဆိုင်ရဟုတ်တယ်ကျုပ်ပြန်ရွေးလာဟေ့ကောင်မင်းလူအများရှိမှာတော့ငါတို့မျိုးရိုးဂုံတိတ်ခါကြောင်မင်းမလုံနဲ့တော့ဟေ့ကောင်မင်းမလုံနဲ့တော့ဒါပေါင်းစားတဲ့မျက်ခွယ်လာမင်းသိချာကြီးတိုင်းရောက်ဟိုက်ဒါပြောက်နေနှင်းနဲ့ချီနှင်းနဲ့ချီနေအိုက်ဒါနောက်ကိုလိုက်နေပြာနားလာမင်းကျုပ်ကကြိုသိနေရလေသိနေတယ်ခင်ဗျားဒီသားကိုပြန်လူကြည့်နေမှာကျုပ်အဲ့တော့ကျွန်တော်တို့ကဒီတားကိုရွေးလာတာပေါ့ချိန်တော့ကခမားရဲ့ညီဥဘောကဒီတားကိုအယက်ကိုတနာဆံနဲ့ပေါက်တက်သွားတာအဲ့တော့သူကပြန်ရွေးလာတာနှစ်နှစ်ချီကြာနေပြီဆိုတော့အတို့ရလည်းဘလောက်များလို့ညမ်းမှန်းသိလို့အောင်ပဲဟဲ့ဘေးသူကဝောက်မင်းငွေစကားလာမပြောနဲ့နော်မင်းအဲ့တားကိုဘလောက်နဲ့ရွေးလာတယ်လဲပြောအဲ့ဒီ10ဆ15ဆအဆ20ငါတို့ပြီမင်းယောဘာလို့ပြောယောမင်းပြောနေစမ်းမှာဘာဖြစ်လဲဘာဖြစ်လဲဘာဖြစ်လဲဖြစ်ဖြစ်ဒီဘောက်ကိုစကားလာပြောတာဟာအမမဒီရွာမှာအချမ်းသာဆုံးစည်ရင်းဝင်နံပါတ်1ဆိုတာဒီပတ်တရွာလုံးသိဟာကိုဒီမှာကြောက်ရွံ့ငွေမလို့ဘူးကြောက်လို့တာဥပြောမင်းအဲ့ဒါမထိနဲ့ယောကျွဲ့ဥကိုပြောတာသိတယ်ငါသမီးကိုမထိနဲ့လို့မင်းကငါပြောနေတာနားရလားမင်းဟဲ့ဒီမှာငါသမီးနဲ့ပေးစားမယ်ငါသက်မဲ့လာတာရှိပြီသားဟဲ့ဟုတ်တယ်ကြုံပဲ come on ray သဘောပေါက်တယ်နော် come on ray ဆိုမေးလားဟုတ်တယ်ရှင်းရှင်းနဲ့ပြောဟာတိုးတယ်ဗျာတတိရှိလို့ဒီရောတယောက်နဲ့လာတာသဘောပေါက်တာအဲ့တော့မင်းပုံပုံလေးကိုပြန်ကြည့်စမ်းပါဦးကြည့်ရလေးပါတယ်မင်းကဘာလဲကိုရီးယားအင်ဂူလီမာလာလားကိုရီးယားစီးစီးတယ်လားစီစီကတရောင်းမှာကွာဒီမှာရောက် come on ray ငါရှိနေသည်ဒီနော်လုံးဝကပ်ဖို့ကြိုးစားနေဟာဒီမင်းတို့လည်းမလို့ကွာဦးကျော်ကခင်ဗျားဒီသားကိုပြန်လို့ကျင်နေဆိုရင်ကျုပ်လည်းပြည့်ပြီးပေးစားပါဘာပေါ်ရဘာလဲရမင်းကောင်းဟဲ့အမေမဘာလို့လဲဒီမှာလူချင်းများနေရှင်းမပါဗျာဒီသားကျွန်တော်တို့ဘိုးစင်ပေါင်ဆက်မျိုးရိုးအစဉ်ဆက်ရာဇဝင်ရှိခဲ့တဲ့ဒါအဲ့ဒီသားကိုကျွန်တော်ဘယ်လိုပေးရမလဲဗျာခင်ဗျားရှင်းပေးစားမယ်ခင်ဗျားဘယ်လိုပေးရမလဲပြောမြမစကားတွေကိုမဟာမကြီးရှုံနိုင်ပါပြီ။ကဲပါပရိရဲ့မင်းကလေးဦးတလောက်ကိုရစ်တယ်ကွာဒီမယောမင်းသားကို तू အမြတ်ပေးမယ်တဲ့မင်းမျက်နေပြီကွာပြန်ရောင်းလိုက်ပေါ့ကွာငါတို့ကလည်းမင်းပွားမပေးစရာမလိုပါဘူးကွာ Sorry ရောက်ခရာကြီးရဲ့ကျွန်တော်အယောင်းဝယ်လုပ်ဖို့လာတာမဟုတ်ဘူးနှလုံးသားရဲ့အလဲအထက်လုပ်ဖို့လာတာဟာစကားလုံးနဲ့တူနဲ့မနိုင်လိုက်တာတော့ကဲဦးချေပါခင်ဗျာကျင်နေတယ်ဆိုရင်ကျုပ်ကိုဆက်တယ်လိုက်ကျုပ် the greatest လာဟုတ်မလို့လူလိုပြောမသွားဘူးဘယ်လိုဒီမှာကဒီလာနာအခုလာပါအမှန်လားဒီမှာကဘယ်လိုပါလဲဒီဝါရဲမှာတော်တော်ပြဿနာရှာတဲ့ကောင်ကကိုကျော်ကဒီကောင်ကဓာိုက်ကင်ပြီးခင်ဗျာယူလာဆိုကျုပ်တို့လည်းစိုးရိမ်ပြီးလိုက်လာတာဗောဗျာဒီရောက်တော့မှဘာဟုတ်လို့လို့ဟမ်ဓာတ်နဲ့လူနဲ့အလဲထက်လာရည်ရကျွန်တော်အစ်စကထပ်ပြီးတော့မပြောပါနဲ့ဗျာကျွန်တော်မကြားကြည့်ဘူးဗျာမပြောကြနဲ့ဗျာကျွန်တော်မကြားကြည့်ဘူးဗျာမပြောကြပါနဲ့ကခင်ဗျားတို့ပြန်ခဲတော့ပြန်ပြန်ရပါတော့နင်တို့ကိုခဲဝင်သွားခဲဝင်ဟေးဘာကူခဲဝင်အီးထိတ်ကြီးရဗိညာဉ်ကြီးလည်းငါဒီတခါမမြင်ဘူးကြီးရဲ့ဆရာမိလှုပ်အောင်နေနေပါခေါင်းကတော့ယူယူယူ come on ဒီတော့ဗျာမစိတ်နေနေရတယ်ဟင်ခင်ဗျားတို့ဒီရက်တက်တာလက်ကားတက်တာမဟုတ်ဘူးနော်ဒီပြည်ရယ်ကွာမင်းဝယ်နေတယ်ငါပြည်ရယ်ဟာအဲ့တော့ပြောတာမဟုတ်ဘူးကြာခင်ဗျားကြီးအကြံဉာဏ်လို့ကျွန်တော်ပြောတာကြာဟဲ့အဲ့ဒီချီရကွာဘာလို့ချီရမှာလဲဘာမှတော့မပြောရသေးဘူးနဲ့ဩ
ော်မင်းရယ်ကွာနည်းနည်းတကုံတုံလို့တော့ချီရလိုက်ပေါ့ကွာအချင်းရားလိုက်ဆမ်းမှာလို့လို့လို့ရားပေါ့ရားရားချီရချီတမိုးကြီးကကျွန်တော်တငယ်ရင်တကယ်ညစ်နေတာဗျာဟိုပေးကလည်းသူ့ထက်တကွက်တာွားပြီဗျာဟုတ်တယ်ဟိုအဲ့ထုတ်လေဖြီးပေးဦးတော့မလီးကွာမင်းအထုတ်ဖြီးတန်းလွဲလွဲလေးပါကွာဒီလားမင်းတို့အဲ့ဒီဘာဟိုမရောက်ဒီမရောက်ပေးဆိုနေအကောင်မင်းတို့စင်းနေထက်တွက်နေဟာတဲ့မတော်လို့မရဘူးကွာသူ့ဖေးလိုနေတဲ့ကအဲ့ကောင်ပေးလိုက်တော့ရောက်တယ်အရေးအမဟိုကောင်ခင်မောင်ရင်းဆိုတော့မကြောင်မတမျိုးဗျာကျုပ်ကမှရန်သူလိုဝိုင်းနေတာပဲကျွန်တော်တော်တော်အောင်နောက်နေပြီဗျာလို့မရတော့ဟုတ်တယ်ကမောကြီးကဘူးဆိုရဦးကျော်ကနေရောလေဓာတ်ကိုပြန်ယူပြီးသူ့သမီးနဲ့ပေးနေပေးစားမလားဒါမှမဟုတ်ပုဂံခင်မောင်ရင်းနဲ့ပေးစားမလားဆိုပြီးတွေးပြီးကောက်နေတယ်အေးအဲ့ဒီလိုမျိုးကောက်နေချိန်မှာထပ်ပြီးတော့ဝေဆိုးကခက်သွားအောင်ဆိုငါတို့ကတက်တော့မှာမှတ်ထားမှတ်ထားမင်းတို့ကဘုမောကြီးငါရှင်းအောင်နည်းပြောဗျာရှင်းအောင်ပြောရှင်းအောင်ရှင်းအောင်ပြောရှင်းအောင်ပြောခုပြောတော့မြန်နေတယ်ဒီတလုံးကုံသွားမှထပ်ပြောလို့ရမယ်ကွာမှတ်ထားနေတော့အဲ့ချပါတော့အေးအဓိကကမင်းဥလက်မလို့ရှင်းဘူးလားကျွေးဥကျွေးဥကျွေးကျွေးနဲ့ပြောကျွေးဥဟုတ်ကဲ့ကွာမင်းရဲ့ချစ်စနုံးနဲ့ဥလီဥလီနဲ့ခေါ်တယ်ဖျားဆုတ်ခေါ်တယ်လေအေးဒါကြောင့်ဥလီတို့ပြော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 အေးကဲတော့အခုလောလောဆယ်ဒီတလုံးကိုအရင်တောက်လိုက်ဦးပြီးတော့မှမင်းဘာဆက်လုပ်ရမယ်လဲဆိုတာကိုငါမင်းကိုပြောပြဟုတ်ကဲ့ဒီကောင်ဒီကောင်ကြီးမပြောလို့ခေါ်လားအကြီးကြီးရဲ့ကိစ္စကိုပြောစရာရှိတယ်။အဲသူခေါ်လာစရာလိုသလားဗျာ။ဩခင်ဗျားကလည်းဗျာ။သူကအထီးကကြံ့နေတာ။အဲ့ဒါတော့မလို့။ခင်ဗျားတို့ကလည်းဗျာ။ဟိုကျုပ်ရှင်းအောင်ပြောကြထားမှာဗျာ။ကျုပ်ကစိတ်ညစ်နေတယ်ခဲ။ဟာဒီလိုရှိပါလားခဲ။ဒီလိုရှိတယ်။ဒီလိုရှိပါလား။ဗျာမင်းအောင်ပြောပြော။ဟာ။မင်းအောင်ပြောနော်။ငါစိတ်ကညစ်နေတော့။ငါစိတ်စီးရမခံနိုင်ဘူး။ဒါပါစိတ်ကိုရှော့ထားမှာကိုကျော်ကလည်းစိတ်ကိုရှော့ချလိုက်စမ်းပါ။မဟုတ်ဗျာ။ဒါမင်းမရှင်းပြလိုက်စမ်း။เออအခုကျွန်တော်တို့ပြောမယ့်အကြောင်းအရာကိုခင်ဗျားသေးသေးချာချာလေးနားထောင်လိုက်မယ်ဆိုရင်ဟောဒီတငယ်ဟာခင်ဗျားရဲ့ကျေးဇူးရှင်ဆိုတော့ခင်ဗျားတဖြည်းဖြည်းနဲ့သိလာလိမ့်မယ်ဗျာခင်ဗျားသားခင်ဗျားကမလူရင်းကိုပြောပါဟောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုမင်းကကိုင်ကန်ရှင်ဆိုတော့သူတို့ခြံနားကနေပြီးတော့မှအဲ့ဒီစိတ်တော့ကိုရလာတယ်ဆိုတဲ့အကြောင်းကိုအစအဆုံးပြောပြလိုက်ပြီတော့ဗျာ။ဩမင်းပြောပြီးသွားပြီလေ။မင်းပြောပြီးသွားပြီ။အဲ့ဒါပဲ။ဘာ?စိတ်တော့ဟုတ်ကဲ့လေ။ဟုတ်ကဲ့ခင်ဗျာ။ဟုတ်ကဲ့။ခင်ဗျားတို့ခြံရှိရလားခြံနားလားမသိဘူးဒီကောင်။စိတ်တော့ကောက်ရထားတယ်တဲ့အဲ့ဒါလားပြောတာ။ဟုတ်ပါတယ်အန်ကေဟုတ်ပါတယ်။နားနဲ့မနာခွားနဲ့နာပါအန်ကေ။ကျွန်တော်ကြွေဦးကိုတွေးချင်လို့လို့အန်ကေတို့ခြံနားကိုကျွန်တော်ချင်းကပ်မိပါတယ်။အဲ့ကျွန်တော်ချင်းကတ်တော့ကျွေးကိုစောင့်လို့ကျွန်တော်ပြင်းနေရတယ်ဒုတိယချောင်းကကျွန်တော်ဟိုထိုးတီလို့ကျွန်တော်ထိုးမိပါတယ်။အော်ထိုးလာမြေကြီးကိုပါခင်ဗျာမြေကြီးကိုပါမြေကြီးကိုပါအဲ့ထိုးနေတော့မှဂရီပါအထုတ်လေးထိုးလို့နဲ့ခေါ်တာနေထွက်လာပါလေဂရီပါတော့ကတော့တော်တော်လေးဆုတ်ပြက်နေလို့ကျွန်တော်လွတ်ပလိုက်ပါပြီဟောဒီမှာပါဂရီပါထုတ်လေးရကျွန်တော်အော်ညဟိုးလာကွာအဲ့ကဲမယုံမဆိုးလို့ကျွန်တော်လူကြီးကိုခေါ်လာကဲကိုကျွေးဝိုင်းခမရယုံလိုက်စမ်းပါဗျာဒီမှာလေကျုပ်ကလေခမရလူကဲခတ်စိန်ကဲခတ်ရဏအကဲခတ်အင်မတန်တပတ်ခန်းခတ်တဲ့သူပါဗျာခမရဒီဥစ္စာတော့ခမရစိန်အစ်စ်ပြေးဗျာခမရအဖြူအသက်နေနေတန်မဟုတ်ဘူးဗျာခမရရှင်းစိန်ကြီးရှင်းစိန်ကြီးဗျာကိုကျော်ပါခမရတန်မအနေမှာမဟုတ်တော့စိန်အစ်စ်ကြီးလေဗျာအဘူကြီးဟိုအဲ့ဒီစိန်ကြီးကလေကျမတို့ခြံနာရတာဆိုတော့ကျမတို့ပြင်စီပြီပေါ့ပြန်နောက်လိုက်ပြန်နောက်လိုက်ကျွန်တော်စေစားမိကျွန်တော်စေစားမိကျွန်တော်ဒီပြောသွားတဲ့စကားတစ်ခုရှိဘာပြောသွားတယ်ဦးညာခင်ဗျာကျွန်တော်အဖိုးကြီးဖွားကြီးလက်ထက်စစ်ဆောင်ရင်းနဲ့သူတို့ပိုင်ဆိုင်တဲ့ရဲနာပစ္စည်းကြီးအားလုံးဟိုက်ချံဝင်းရမှာမြောက်ထားတယ်နောက်အချိန်ကာလပြည်ရတော့အမတားကြီးလည်းမပြောဘူးမမမီတော့အဲ့အရင်ကပစ္စည်းတွေဟာချောင်းဝင်းရမှာတိတ်ညုံနေရတယ်ဗျာအဲ့ဒါကျွန်တော်ဖိုးဖွားပစ္စည်းပါဗျာကျွန်တော်ပြန်တောင်းမလို့ဟော
อกูจวยว่าเยบ่รู้เปลี่ยนน้องอย่างโหมอย่างโหขมยบัวไปปิซี้สุดาขมยบอกมาชกกูตีอ่ะนี่บ่าท่องท้ามาแล้วบ่สิโหลล้อเสียปิซี้เนี่ยตุ๋ยมาตุ๋ยไปเนี่ยงงๆเลยเปล่าขมยบอกเลยกูจนฉันนาอ่ะย่ะล่ะนี่เปล่าฉันนาย่ะดิขมยฉันเนี่ยย่ะล่ะบ่รู้เปล่าโหฉันอ่ะดูดิดูดิอ่ะเลยฉันเนี่ยอาเจียนเลยเนี่ยวันเนี่ยเปลี่ยนค่าได้จ้ะอีจนเมียดิอะยายูอะยายูส่งๆนี่โกราโกราดิครับเจ้าปิซี้บ่ะครับขะเหมยบ่ฮู้เลยครับขะเหมยก็เลยเนี่ยดันโดโลเสตูป้ายนี่แหละอุษาดิเออป้ายชินจินตันโอ้ขะเหมยตะคู่ก็เนี่ยเลิกไปอ่ะครับเนี่ยนึครับครับตุ๊ชี้อ่ะซี้ซินเนี่ยต้องลงมาหมดป่าวครับหุบป่ะแหละอังเกอังเกเจ้าเจตูสัตว์มั้ยซื่อดีตะสัตว์หลุดออกกုံมาหมดป่าวอังเกดังแม้เจ้าไอ้รอบที่ไม่แยกสัตว์ป่าวอังเกเจ้าอังเกด้วยตะตะญาญๆเลยสิ้นซ้าท้าว่ะเออหลุดป่าวว่ะเจ้าดิสิ่งนี้เนี่ยจุยกูตินตองมาดิฮะพ่อโบโบงัดปิสิเนี่ยเนี่ยงัดปิสิโหลาพี่โหอแลเนี่ยลุกขึ้นล่ะถูกป่ะแหละอังเกอังเกอะห่าโหสินซาถ่าว่ะจนเต็งฮะจุยกูงาเนี่ยโตโกลงสิ่งสีปิดไล่มาอมรีอมรีอมรีเนี่ยไปไปจุกกูคิดจะมีฮะพี่น้องโบโบไปยันน่ะปิสิอ่ะดิอีบยงตัวละแท้บ่ยอกแกเปียพี่เรากูญีย่าบ่เนี่ยพี่เราขะเหมียวกูญีย่าบ่ပြောมาอะหล่บ่ฮู้ฟูดิอะคู่ดีกะลีนี่เนี่ยขะเหมียเนี่ยกะเอชี้เยเซ่ผิดแต่ด้วยจองขะเหมียบ่ว่าปิสิอยู่ตูก็ย่าบ่าล่ะอูย่าไถ่ตาอูย่าไถ่ตาอูย่าเออเออขะเหมียสิ้นซ่าถ่ามาตูเปียอะกูญีไล่ตองนี่เนี่ยขะเหมียมาสิ้นซ่ามาสรุปไอ้กะลีนี่ขะเหมียนี่อะยูต่อฮู้ล่ะขะเหมียสิ้นซ่าถ่าไล่ตอเปียล่ะอุ้มไปเอ้ยมาเอ้ยมาเจ๋วอ่ะอุ้มมันนี่เสกกูมันเลยเนาะจုတ်โตยัวมาสิ่งนี้สีท่าได้เมกลีบ่พอได้อูย่าแจมเย็นဖြစ်ပါမလားဟာမင်းလေးကွာဘာမှမပြည့်စရာအကြောင်းရှိမလို့မင်းတို့တကယ်ကြီးထိတ်ကြီးဟမ်ကြွေဦးရဖို့အတွက်ကိုငါကိုယ်တိုင်အကြံဉာဏ်နေပြီးပြီးတော့စီစီလိုက်တဲ့ကိစ္စကွာရဟမ်မင်းလေးကကိုမုံကြီးလုပ်ပြီးသားရဲ့စီညာဟမ်အတူလေးဆိုတာဥကျေတော်ကြည့်ပါဘယ်လိုလုပ်မှာလဲအာအဲရှော့ရှိရဲ့ရှော့ရှိရဲ့လုံးဝမသိဘူးอูตวยวะสวยดิตวยวะเลยงะติอีงาอะคูหลูမျိုးยีตั่วซะณีได้ซ้ายได้ตอกได้เลยซะละตูมีมาดิช้ามาดิตูณีได้ล่ะตูโกบายอีชินบาจี้เลยดูหอบฮู้ไอ้นี่แล้วตูอ่ะสิ่งมันပြောเนี่ยปลิ้งกวนตะคู่ฉ่ายหนองมาตูอ่ะเบยอ่ะอสิเบยอ่ะอตุเลยคว้ยดัดเลยดูหอบฮู้กว่านี้ตัวเนี่ยแหละจําเป็ดสิสะโกลงมาซ้ํามันเนี่ยขะเหมียวขะเหมียวไม่รู้ตินดาခင်ဗျားတို့ကလူလိမ့်နေလားလားဟမ်အဲ့ကျွန်တော်တောင်းမှမှာလေကိုကျော်ရယ်ဒီကောင်ထင်ရတယ်ရှောက်ရှောက်လှုပ်လို့လို့အရက်ထဲမှာကြုံတိတ်ကားဆိုတော့စုပ်ပြတ်နေပြီဆိုခင်ဗျားတို့သိပါလေဗျာကိုကျော်ရယ်ဟိုခင်ဗျားလည်းမိဘတယောက်ပါဗျာမိဘတင်ကိုချင်းစားပေးလိုက်ပါဟဲ့မောင်ကြီးခင်ဗျားဒီကိစ္စလေမင်းပေါ့ပြရယ်ရှောက်ပြတ်လို့ဖြစ်တာကွာဟမ်ငါတော်ကရော်ပြီးတက်တယ်ပါလေอ๋อเนี่ยดิกิซ่าเค้าเนี่ยป้อบ่เมียเอาไม่ได้ล่ะครับอะกะโลชุคานเนี่ยสวดแท้ไล่ไปได้ครับเนี่ยน่าล่ะเนี่ยมันลูจริงป่าวครับบ้ามาไม่ตีชามันหอกครับมาป่าวกูจะดิกิซ่ามาเค้าเนี่ยจินน่ะอ๋อจุบลูต้อมมาเปาะเนี่ยกูกิซ่ามาจุต้าเลยอ่ะกูเล่นน่ะหรอมั่นมาเลยだแม้เค้าเนี่ยโหลถีบไก่นิดหน่ากองหลุดออกหมดอ่ะครับลูงเงตบาวะสรอะไรกูเค้าเนี่ยเน้นๆน้าเลยดีกว่าครับเอ้จุก็เลยเค้าเนี่ยน้าเลยอ๋อเปาะเลยကျောက်သမီးနဲ့ခမရကလုံးဝကိုသဘောမတူဘူးဒီလိုအကြည့်မျိုးရှိတော့ပိုတော်ဆိုးသေးတယ်ဘယ်ရောက်မိမိနာငါမကြည့်ချင်ဘူးနှမနောက်ဆုံးကြည့်မိုံကခွင့်ထုတ်လိုက်ဟမ်မိုက်ကထွက်သွားခြံရှင်းအောင်ပြန်မချောက်ဘူးမိဘအတန်းနဲ့တားရဲ့နဲ့ထင်ရလို့တဲ့ကောင်ခုတော့တားပါနေအောင်သလိုခွဲပြစ်ပြီကွာTwo.
အနေနဲ့တမိသားစုလုံးလိန်ခဲ့သလိုဖြစ်တာတော့မှန်ပါတယ်ဟာဒါပေမဲ့ငါလိန်ခဲ့တာတွေဟာနေ့ကိုအရှမ်းချစ်လို့လွတ်လွတ်ဆုံးချုံမှကြောက်လို့ဆိုတော့နေငေါ့နားလေငြိမ်းတာဒီတခါမြင်လို့ရတယ်ဗျာ။တိတ်ခါရကူတော့ကြီးကြွားသွားတဲ့အတိုင်းကြီးဗျာ။ဟေ့ဟာ။မင်းဘာမှမပြောနဲ့။ဟုတ်ကဲ့။ဟိုကျွန်တော်တို့ရဲ့ဟိုလေလေမှုကိုဟေ့ဟာ။ဟေ့ဟာ။လေလေမှု။လေလေမှု။ဘာလေလေမှု။ဟုတ်ကဲ့။လေလေမှုကိုဟိုတိတ်ခါခွင့်လွှတ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ဟုတ်ကဲ့။ကျော်ပါ။အေးရ။ခင်ဗျားကလို့နားလည်းခွင့်လို့ပြည့်တဲ့အတွက်ကျုပ်ကလည်းကျေးဇူးတင်ပါတယ်ဗျ။ဟိုဟိုကြီးရဲမှုငဲစီငဲရဲမှုပောက်ပောက်စီဆိုတာကျုပ်ကိုတောင်းဖို့ဗျနော်။ကျေးဇူးတင်ပါတယ်ဗျာ။ဟောမတတိမကျုပ်ကိုခွင့်ပြုပါ။အဲ့ဒါမင်းလောပါကြည့်လို့နော်။ငါ့ဟာနဲ့ငါဆိုရင်စဉ်းစားအောင်ပါ။မင်းလောပါကြည့်လို့တူပါတော့အဖူကြည့်ရဲ့ဒါပြောမနေတာမနာတော့ကိုရီးယားလည်းမတော်ပါဘူး။အမေ။ငါဟောက်ကားပေါ်လာဝေးသွားတယ်။အမေ။ကိုရီးယားကောင်းတော်ဘူးကွာလေ။ကျွန်တော်ခမောင်လေးတယောက်လုံးရှိသေးတယ်။အော်ကိုပါလေ။အဘူကြီး။ကုနာလေးစိတ်အထုတွေဆိုဝမ်းသာနေတာ။အစ်စင်သားဆိုအဘူကြီးတွေ့ဦးနဲ့များလဲစားမှာလို့။တွေ့သမှာကွာ။ငါတိုင်းမကြားချင်ဘူး။မဒါကိစ္စရှိသေးတယ်။ဒါကိစ္စရှိသေးတယ်။ဘုကောင်ဒါကိုတေးသေးချာချာစိတ်အလားမသိဘူး။ဘာဘူးကျွန်တော်တော်ရရှိရတော့တူတော်မှာလို့ရတယ်ကျူဟိုမှာအေးတယ်လူတွေဒီပါလိစပွတ်စစ်ပွဲတာဆာဆာအားဝကြလို့ချိလာသူခေါ်มาလဲပေါ့အားလို့ဖြစ်မတော်ပိုးလို့ပလက်ကိုလမ်းနေပြီဟာလမ်းလာနေအောင်နေစီဟမ်အဲ့ငါမျိုးကိုထပ်ပြီးတော့ငါဝက်ဆိုက်ထားမှာဟောပါလား။ဟဲ့ဒီမှာရှောက်ပြောနေတာလေ။ဝက်စားပြောနေတာမဟုတ်ဘူး။မင်းအခုလိုပိုလိုပက်လက်လန်နေရနဲအောင်နေသေးလို့ပြောတာ။ဟင်။ငါဒီတက်မှထက်လန်လာအောက်ကိုပြုတ်ကြဖို့ပဲရှိတော့တယ်။စပု။မင်းစကားကိုကောင်းကောင်းမုံပြောနော်။ကောင်းကောင်းမုံပြောနေတာပဲ။ဟာဒီပိုက်တွေငါဟတ်ထိနေလို့ငါလန်းလည်းမလန်းနိုင်တော့ပါဘူးခဲ့။အဲ့ဒါကိုပြောတာလေ။နေခမ်းတာတော့နေသေးတယ်။နေရှိုးစားမှမရှိဘူး။ဟော။စမ်းရဲ့နင်းနဲ့ငါတည်းငယ်ကျွန်းစွေတွေပါ။နင်းကောအဲ့လိုကြီးပြစ်ပြစ်ခါခါကြီးတော့မပြောစားပါနဲ့။မင်းသမောနေတဲ့ငယ်ရဲ့ကြောက်လို့ငါတော့ကောက်နေအောင်နင်းကောက်မတနာဘူးလားပြောတနာတော်သေးတာဟာဘာလဲဟုတ်ကောတနာတယ်လို့ပြောအောင်ပါလေဟာနင်းကလေနေတနာကြမှာမကောက်တာဟာတူကောက်ပါဘူးကွာငါ့ကိုတနာတယ်လို့လည်းမရှိကြပါလားဟိုဒီဒီလိုလို့ကွာဟိုနင်းတယောက်ထဲတော့ငါ့ကိုချွင်းချက်နေတော့ငါဘက်ကနေနေပေးစမ်းပါဟာနင်းကလေနင်းကပေါက်တက်ကြရရှောက်လုံနေတာဟိုဟဲ့နင်းကိုလေကြွေးဦးကထားတဲ့သဘောတော့ဒီတိရတာနဲ့ဘာဖြစ်လို့တို့ရုံစိတ်နေတူနေသွားလဲနင်းအဲ့ဖတ်မခံရအောင်ကန်ကောင်းနေမှဟောငါမဟုတ်ဘူးကကိုမုံကိုမုံတူလို့တာတူလို့တာငါမဟုတ်ဘူးနင်းလေတူခိုင်းတာရေးတာကြက်ကြက်လို့တိလာမနေဒုက္ခရလိမ့်မယ်ရေဘိုးဆုံးတာကိစ္စမရှိဘူးထိတ်တုံးနဲ့မမိတာကန်ကောင်းနေမယ်တော်ပြငါတူကြံကြံပြီးတော့ဟိုငါနေစရာကြံကြံပဲယူလို့မယ်နော်နော်နော်ဟောငါကူညီပါနော်ငါနေ့ကိုရက်တိုက်မယ်ဟာဘာလို့ရက်တိုက်ပါလဲမမမငါနင်းစားကြတာဝယ်ကြည့်မယ်လို့ပြောတာပါနော်ဟောပါခလေးကလာစားရတာပြောနေဟိုင်အဲ့ဆိုရင်နေပါလို့ခြင်းလည်းပြောနေပါလို့ခြင်းလည်းယောက်ျားယူမလားဟမ်စပုနေတော့မူမူငါနေလို့ခြင်းတော့ဝယ်ပေးမယ်လို့ပြောတာဟာနေရလဲစိတ်မရှိပါနဲ့အေးပါအေးပါငါနေနဲ့ပတ်သက်လာရင်ဝတ်ကြွေးတစ်ခုလိုဖြစ်နေကူးညားပါပေါ့ဟာတကယ် thank you thank you thank you ဟာဟဲ့ sorry sorry ပါငါတော့မှမရတော့နော်နေမချင်းနေကိုညံ့ဦးပါချက်ပါနေရလဲဟမ်ငါပါဘူးစိတ်မစိုးပါနဲ့နေရလဲငေါ့အတေချာကူညီပါကူညီပါနေအေးစနေဟမ်ငါတက်နေလောက်ကူရင်ဟာအဲ့ဒါဆိုငါဥလက်လက်ဆံမလို့တော့ဘူးလက်လက်ဆံမလို့ဘူးလေအကျွွေးဥပြောတာလေနင်းကလည်းဘာစဉ်းစားနေမှမသိကျွွေးဥပြောတာကျွွေးဥပြောတာအဲ့ဒါဆိုနင်းကောဂရီးပေးတကယ်ကူညီရဂရီးပေးပေးလေပေးလေပေးလေတေးကြရနော်တေးကြရအဲ့ဒါဆိုငါဥကိုမဆုံးရှုံးတော့ဘူးဥကိုမဆုံးရှုံးတော့ဘူးငါလည်းမလာကြည့်ဘူးဘာဥလေကျွွေးဥပြောတာအဲ့ဒါဆိုငါလိမ့်မယ်နော်ငါလိမ့်မယ်ဘိုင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 ် thank you ဆန် thank you ဆန်သွားပြီအဘူ
ထိတ်ကြီးရဲ့တယံတော့အေးသွားပြီနော်အဘူးကြီးဒီကောင်မလောက်လေးမလောက်စားနဲ့လေငါ့ကိုလာပတ်နေအချုပ်ခန်းနဲ့မထည့်ထားမင်းကန်းကောင်းတည်တယ်အဘူးကြီးသဘောထားကြီးတာကိုတည်တယ်အဘူးကြီးအဘူးကြီးတို့ဖိုးတွေဖွာတွေကလေရတနာတွေကိုအဲ့ညီကြီးတွေအောက်မှာပြုတ်ခဲ့တယ်ဆိုတာတကယ်ပဲလားဟင်အဲ့ဒါတော့မင်းလည်းဘုရားဖိုးတို့ဖွာတို့ပြောတာတော့ကြားဘူးတာပေါ့အခုရှိမရှိတော့ငါလည်းမသိဘူးလေအဲ့ဒါဒုတိယကဘာစစ်တုံးကတချို့ချမ်းသာတဲ့လူတွေကသူတို့ရဲ့ယရနာတွေကိုရည်ကြီးထဲမှာမြုပ်တဲ့သူကမြုပ်ရည်တွင်းထဲမှာမြုပ်တဲ့သူကမြုပ်ရင်ဆက်ဆောင်ကြတယ်လို့တော့ကြားဘူးလားပဲအဘူဂျီရိုမျိုးရိုးစင်စစ်နာမည်တွေကိုစစ်ကြည့်မယ်ဆိုလို့ရှင်လေတကယ်ဆွေကြီးမျိုးကြီးနော်ဟုတ်တယ်လေအဘူဂျီရဲ့အဖိုးဟာဥဂရေဟုတ်တယ်အဘူဂျီရဲ့အဖေကဥဒနာအဘူဂျီကြတော့ဥကျွယ်ဝဝအဘူဂျီရဲ့ညီကြတော့ဥဘောကအဘူဂျီရတဲ့မိန်းမကြတော့ဒေါ်သထင်းပါတယ်တကယ်ဆွေကြီးမျိုးကြီးနေနော်အဘူဂျီခြံကြီးကလည်းအကျယ်ကြီးဆိုတော့ဒီညီကြီးတွေရဲ့အောက်မှာဂျန္နာတွေအများကြီးရှိနိုင်တယ်အဲ့တော့အဘူဂျီညီလန့်ကြည့်ပါလားငါအိမ်မှာဖြိုးပလိုက်ရမလားဖြိုးသေးဖြိုးရမှာပေါ့အဘူဂျီဒီအောက်မှာရှိရင်ရှိနေမှာဂျန္နာတွေကဟာကောင်ကမင်းကငော့နေတာအမလေးလေးငေါလုံးငေါမလည်းမသိဘူးအလိုလိုမှစိတ်ညစ်လိုက်တဲ့မှာအိုးမဲ့အိမ်မဲ့ဖြစ်အောင်လာလုပ်နေသေးဟာအဘူကြီးရယ်ဘာစိတ်ညစ်စရာရှိလဲဟိုကောင်ထိန်ကြီးရဲ့ရန်အေးသွားပါပြီဆိုနေမှာဟာဒါကပရိရှိမှာကွာအဲ့ဒါကိုငါလိုချင်တာဟင်မင်းပြောတော့ကတော့လူလဲပါဆိုဖြစ်လို့ရှိရင်အဘူကြီးရှင်းပြရမဆိုမင်းလဲနိုင်သေးလားပြောလဲနိုင်လားရပါတယ်အဘူကြီးကလည်းစဉ်းစားထားပြီးသားကမောင်ရိလူလေလူလေကမောင်ရိဟောလဲပြန်ပြီလဲတယ်နည်းနည်းလဲတယ်ကျဲလာလာပါအဘူဘလို့ပါမလားနည်းနည်းတော့တကုတ်တော့တကုတ်တကုတ်အဲလဲတယ်နော်လဲတယ်ကျွန်တော်စဉ်းစားထားပြီးသားပါအဘူကြီးအင်းမနေ့ပတ်ညကြလို့ရှိရင်ပရစ်ကိုချက်နောက်ဘက်ကိုချိန်လိုက်အဲချိန်ပြီးတော့ဟောတူရောက်လာပြီဆိုတာနဲ့ချက်နောက်ဘက်ကနေဝင်ခိုင်းလိုက်ကျွန်တော်ဝင်ခိုင်းတော့ငါသမီးပြောင်းလူလူလေအဖူကြီးရဲ့သူခြံထဲဝင်လာဆိုတော့ねဘာဖြစ်မလဲခြံထဲရောက်ပြီလေဒါပဲပေါ့ပုတ်ဘူးလေအဖူကြီးရဲ့သူခြံထဲကိုအချိန်မတော်အဖူကြီးရဲ့ခြံထဲကိုအချိန်မတော်ဝင်လာပြီဆိုတော့ねပိုင်နဲ့ကျူးလွန်မှုဆိုတော့ပုံပေါက်တက်လို့ရပြီလေဟုတ်လားဟုတ်တယ်ပြီးတော့ဟဲ့ပြီးတော့ဒါကိုအရာယူပရစ်ကိုတခိုးလို့ဩအချုပ်ထဲအရောက်ပုတ်ကျွေလေးကိုကျွန်တော်စီအရောက်ပုတ်အဲငါတို့ပဲဖြစ်ချင်လားငါတို့ပဲဖြစ်ရဖြစ်ကိုဖြစ်ရမယ်ဒါကိုငါရငါသမီးသူ့ကိုပေးစရာမလိုမလိုဘူးဗျာဟမ်ငါ့ကိုစော်ကားမော်ကားလုံနေတဲ့ပေးလေအချုပ်ခန်းနဲ့ရောက်ကောင်းလိုက်တော့မင်းဥစား3 in 1မယ်ကွာဟမ်ဟုတ်ကဲ့ကလည်းကြိုက်တယ်မင်းဘာတွေပြောနေတာလို့ဟောတစ်ချက်တည်းသုံးပုံမှန်တယ်လို့ပြောတာလीဟုတ်ဟုတ်တယ်ကျွန်တော်လည်းအဲ့ဒါကိုပဲပြောလားတမအဲ့ပရိကူငါဘယ်အချိန်ချင်းရညတနာရီလောက်ချိန်လိုက်ညတနာရီဟုတ်တယ်ညတနာရီရောက်အဲကျွန်တော်ရဲ့အဘူကြီးယုံကြည်စိတ်ချတဲ့လူတွေရဲ့ခြံထဲကနေစောင့်သူဝင်လာပြီဆိုတာနဲ့အဘူကြီးကတခိုးလို့တော့ဟောလိုက်ကျွန်တော်ကအဲ့ပရိကူဝင်ရိုက်မယ်အဘူကြီးကဒါကိုအရာယူပြီးကောင်းလိုက်တဲ့စကားဟမ်မင်္ဂလာတရင်မယ်ကြိုင်းလေကြက်သိန်းတော်ဖြင်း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 ထားငါလက်ထဲကိုအိုက်ဒါရောက်ပြီဆိုတာနဲ့ငါသမီးနဲ့မင်းနဲ့တခေါရဲပေးစားမယ်နော်အဲ့မင်္ဂလာဘွဲအတွက်အကျိုးအောင်ဘွဲဟေးလာလာမြမစကားတွေကိုမဟာမကြီးရှုနိုင်ပါပြီအဲ့မိသားလေးကြီးရာတယ်ရာတော့ချောလာချောလာနော်အေးလေအမတတိမာတို့လေရှိလို့ဒါလေကျမတို့အခုလိုကိုရီးယားကားလေးဆက်ပြကြည့်လို့ရအောင်ဟုတ်တယ်ဟုတ်တယ်ကျုပ်လည်းကြည့်တာပါပဲအေးကြည့်ပေါ့ဟုတ်မဟုတ်ဘူးအမရဲ့ဟိုတချို့အိမ်ဒီမှာနေဆက်တည်ရှိပြီမယ်လေဟိုကျမတို့ကလေတော့မကြည့်ရဘူးအမတို့အိမ်တော့သဘောမကောင်းဘူးဟုတ်တယ်ဟုတ်တယ်ဟိုတချို့အိမ်တွေကလေဒီလိုအိမ်မှာလေညနေတောင်ဧည့်တယ်ရှာလုံးဝမကြိုက်ဘူးမဟုတ်ဘူးဟိုညတော့ဧည့်တယ်မှမဟုတ်တာကို့တွေ့ရတဲ့သားကြီးနေပဲတိတ်တဲ့ချိန်လာကြည့်အမဟိုဒီကားလေရှင်မဲ့သဘောတရားရှင်နော်ကျမတို့ဒီညဒီမှာနဲ့အိပ်ရမလားလေအိပ်ပေါ်ပြီဗျာမြေမိုးလို့မှထပြန်ကျုပ်ရောက်တော့ကျုပ်ကျိုးကြီးခွန်းပါတိုင်းပါဘာလဲညလို့လက်ထောက်စားကြမလားအော်အခုမစားတော့ဘာစားပိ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 တော့လာလေဒီပိုင်းလေးတယောက်ညပြန်မလားရှင်ตุ๊บมาดูไปชอบเลยแต่ดิโอ้ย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 โ
ပါပုံနေလေသူကိုယ်လည်းအပီစီအားလုံးပြည့်ပြည့်စုံစုံအားစည်းတယ်လေပါဘာရောက်တော့နားလဲဟုတ်မဟုတ်ပါဘူးဒီမှာလေးကသူအားနေတယ်တော့ကြည့်ရဲအဲ့ဒါအားစည်းလည်းပါတယ်သူရှင်းပြတာလေဟာတော့တောင်းကြီးဒီရဲ့ခင်ရရှောက်ပြောနေပါလေမကြည့်နီးဟုတ်ကဲ့တော့မင်းကဘယ်လိုသွားမှာလဲNisan, thank you, Danny. You didn't thank you, Danny. Thank you, Danny. You use a little bottle of love, Nene. Eh? No.你老叫你个啥嘞？你老叫你嘞？那叫路吧，到底叫鸡个来嘛？哈，他来嘛？哎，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 追我嘞！阿酷嘞呀，伊拉看我呢咪。拍相表。哦，木木嘞，阿罗你阿个嘟嘟来追多阿嘛？你阿笨人嘛骗嘛不？笨人嘛骗嘛？打我错了，打我错了。好在侬做嘞长子。对。对。对你俏皮愣你家吧嘞，多好了，前面是我。啊？做你。嗯。你那没有，พี่เนี่ยมีวิวใส่พี่ว่าน้องโดลินาทีนี้ว่าโดลินาน่ะสักแค่ไหนวะมีชีมาเนี่ยโดลีเอ้ยโมนี่ล่ะโมนี่ล่ะโมนี่ล่ะพี่ยังกาชี้นี่ล่ะเพียงโอ้ดูมาเลยสักครั้งจ้าโดลินาบอกว่าฮัตทีเนี่ยทำไมล่ะเลยโดลินาพี่รู้มีมันจะฆ่ามามากกว่าติเด้ติเด้พี่โอเล่ที่เนี่ยเมียเลยป้าป้าจ้ะตะมีกูโหลลงโหลใส่ซ้อมพี่รอย้ายแม้ซื้อเองว่ะตอนนี้ย้ายขาไล่เนาะใส่ชาบะตุบไปอะผิดเด้บ่ผิดเด้นี่ด้วยน่ะก็ย้ายกันอะบ่สินี่ด้วยน่ะดิมาเมียเยซ้อมๆๆๆจ่าเนี่ยล่ะเลยน่าบัวเลยติยุบเปียตาเนี่ยกะลากะหลุสัตนาณีบาล่ะหลองาโหลุ่นนี่ดากะหลุ่นหลุ่นนี่ไอ้ย้ายขายมาครับจนเลยตู่ก็ได้ตายแล้วตัดตาตัดตาบาหลอตัดตาตัดตาบาหลอเออแค่บาเอ้ยฉิมิชิมึงนูตั้วจ๋าเอ้ยเอ้ยบาซันเอ้ยซันติยอลงมาชื่อไอ้งาเนี่ยตังเงินจีนนี่แหละมาเนี่ยงาดูอกางต้องตังเงินจีนมาเนาะงานี่ก็ไปต้มมาไม่เหรอหุบล่ะครับมาตั้วไปเนาะเต็มมาเต็มโอเคบ๊ายบายบ๊ายบายติยอลงมาฉิมิชิตั้วจ๋ามั้ยตัวเองก็ไปอาจารย์อาจารย์มาเลยนะตาย啊哟没有嘛掉出来我做了提供那个我不要吧哈哈ဟုတ်ကြပါခင်ဗျာယူပါ့ကိုရှော့တွေ့တာကျွန်တော်လုံရွေးအတွက်ကျွန်တော်တပည့်မြောက်ခေါ်လာရတယ်လीမင်းအဲ့ဆိုခရီးမတီးမင်းအဲ့ခရီးမတီးခရီးတီးပါလေခေါ်ဒီမှာဒါအဲ့တော့ခင်ဗျာယူလိုက်ခင်ဗျာသူနီးကျင်းကျုပ်ပေးလိုက်ပြီးပြီကိစ္စဗျာကျင်းပါခက်ခက်ခက်မရှိတာခက်ခက်ခက်တမမင်းဒါလို့အဲ့ကောင်နှကောင်လीပြန်လွှတ်လိုက်ဖလုံးဟမ်ဟုတ်ပြီမင်းငါနဲ့မြောက်တဲ့ဆွေးနေဆက်ဖြစ်ပါမလားဖြစ်ပါမလားဖြစ်ပါလေမင်းတို့ဆရာရဲ့ဇာတ်ကိုလည်းသိရတာနဲ့ခက်တော့တော့ချမ်းမြန်းနေစောက်တယ်မှတ်ထားဦးကျော်ဝါရဲ့တိတ်ချမ်းသာတဲ့လူတွေက
ကဘာမှာဘောပဲ body cap ဆိုထားတယ်ကဲ့တော့တော့ဟာလာ body cap မမမထမယ်မထမယ်မထမယ်မထเอ๊ะมันมันนูก็ตั้วတော့လေกว่าဟုတ်ဟုတ်ตั้วตั้วตั้วတော့လေကဲ့တော့တော့ချမ်းမြေနေဆောင်လေဥကျော်ဓာတ်ဆိုင်မလားဟမ်ဒါဟုတ်စစ်ဆံမလို့ပါဘူးမင်းအရင်စစ်ပြီမို့လားကျွန်တော်စစ်ပြီပြီခင်ဗျားတို့ရဲ့ဘိုးစင်ဘုံစက်ဒါဟုတ်ရဲ့လားလို့စစ်ကြည့်ဦးမလားလို့မေးလိုက်တာရမစစ်ပါဘူးရအမစစ်ဘူးဆိုရင်ကျေဦးကိုခေါ်လိုက်တော့ခဏလေးပါကွာခဏလေးပါငါဒီတားကိုဘယ်တော့ပေးရမလဲဟင်အာဘယ်လိုဟင်မလို့ပါနဲ့တမငါရှိတဲ့စီးစိန်ကြီးတဝက်ကုံရင်ကုံပါစေဒီတားကိုငါဘယ်တော့ပေးရမလဲကျွန်တော်တံမိုးမရှိတဲ့စကားလေးလာပြောနေပြန်ပြီကျုပ်တံမိုးထားတာငွေမဟုတ်ဘူးကျွေဦးမရရင်ပြန်မယ်ဗျာအာဒီဟုတ်ကွာမလို့ဘာလို့ငါတောင်းမှမှာလေကွာตะโคบยอตะโคบตะโคบโหอ้าวอาบูจิอาบูจิอยู่ที่ตัวพี่ที่อยู่นี่หมูผู้ออกถั่วลาพี่เฮ้ยพี่เมียงาพ้านไล่พี่หยอกเฮ้ยฮะบริเมงารู้อยู่หาดอกเมตาบารุดอกพ้านหาดอกหยอกเนี่ยพ้านหาดไม่ถูกป่ะเฮ้ยโหล่ะกกงมงยี่หึบาริยาสบายชิดตูบเรยเนี่ยแหละเดี๋ยวขะมาบูยี่แหละปอยตัวดาวไว้ลู่เนี่ยเฮ้ยเนมาพวกเราเนี่ยน้องๆคนนั้นโอเคอำมาแน่พี่จะมั้ยก่อนนั้นน้องๆอาปูจิพะขอเด้กูโจอ่ะอะคูตลอดปยัตนาผิดไหลขะมะไอ้มาอยู่ผิดๆนี่บลูผิดตาเลยเนี่ยจุงเลยไม่ပြောတတ်တော့ပါဘူးသူမပြောတဲ့ရင်ကျွန်တော်ပြောရမယ်ဒီဓာတ်ကျွန်တော်တရားသဖြင့်ရထားတဲ့ဓာတ်အဲ့ဒီဓာတ်ကိုသူကမတရားသဖြင့်လိုချင်တဲ့အခါကျတော့သူထောင်ကြောက်သူမိသွားတယ်နိမစပိတ်ခါစမ်းဆောကွာအမေကွာဘေးဘေးဘာမှမပြောတော့မုံကြီးခင်ဗျာအခုကိစ္စမှာမင်းမြင်နဲ့တွေ့တဲ့အတိုင်းငါ့ကိုပြောစမ်းဟောဒီလိုပါခင်ဗျာအဲကျွန်တော်ကကာလာဓာတ်တွေနဲ့ဟိုကင်းလဲနေတဲ့အခါမှာဥတွေဝါတို့ခြံတောင်နားလေရောက်လေရောက်ကောဟောဒီပည့်ရဲ့တပည့်ချက်ကိုကျွန်တော်တွားတွေ့ပါတယ်တွေ့တော့မင်းဘာဖြစ်နေကြလဲဘာလို့နေကြလဲလို့မေးတဲ့ခါကျတော့အဲပည့်ကတဲ့ကျွေဦးနဲ့ဓာတ်နဲ့ကိုလဲဖို့အတွက်ဥတွေဝါနဲ့ပည့်နဲ့ဝါပြီးတော့တွေ့ဆုံနေတယ်လို့ကျွန်တော်ပြောပါတယ်အဲ့မှာကျွန်တော်လဲအချိုးအချောင်းသိရအောင်ဆိုပြီးကျွန်တော်ခြံလေးကိုဝင်လိုက်တဲ့ခါကျတော့ဟာဟောဒီကဗရင်းကကျွန်တော်တို့ရွာသားပည့်ကိုမတရားလုပ်တာကျွန်တော်ပြောဟမ်ဘုံမတရားလုပ်တာတော့ဟုတ်တယ်လေဟိုမင်းခဏကိုအကြီးကြီးနဲ့ဒီလောက်ပေးရသေးသေးပစ္စည်းညောက်တော့ကိုမင်းတော့ကတည်းကလူကြီးလှုပ်ထားတဲ့ဥစ္စာဒါမှတရားမှာပေါ့အဲ့ဒါကိုချင်းချင်းပြောခင်ဗျအမှုကြီးအောင်မလုပ်နဲ့တော့ဟွန်းဟွန်းတို့လည်းပြောပြသေးတယ်ဗျာကဲတော့ဒီကိစ္စကိုချုပ်ပြောမယ်ကိုကျော်ကနေပရင်နဲ့အလဲအလဲလှုပ်တဲ့ကိစ္စဒါဘာမှတော့မကြောက်ဘူးဗျာဟာအဲ့လိုပြောလို့မရဘူးလေအန်ကယ်ကလည်းဥကျော်ကအမတန်တန်မိုးထားတဲ့ဒါကကျွန်တော်တည်းမှာကျွန်တော်အမတန်တန်မိုးထားတဲ့ကျွေးဦးကသူ့တည်းမှာအဲ့ဒီနှစ်ခုအလဲလေလုတ်တာတရားမြတ်တာပါလေတက်ဖြစ်ဖြစ်ပါလေဟောအဘူကြီးဒီပြည့်ကိုကျွန်တော်လုတ်ချင်နေပြီနော်ဟုတ်တယ်အဘူကြီးကျမတိမခံနိုင်တော့နော်ဒါအိမ်ပေါ်တက်ပြီးတော့စော်ကားနေတာဒီမဒီဓာတ်ကလေရှင်တို့မျိုးရုံးစင်စဲဒါဖြစ်ချင်းမှဖြစ်မယ်ရှင်မဲ့နေလို့ तू ကလေတက်တက်မဲ့ခွင့်ရဲတောင်းနေတာဟာအဲ့လိုပြောလို့မရဘူးလေအန်တီကလေအဲ့ဒီမျိုးဆိုအဲ့ဓာတ်ကိုစစ်ကြည့်ပါလားစစ်မယ်စစ်မယ်ဟမ်မစစ်နဲ့မစစ်နဲ့ဖေမပါတော့အဲ့တော့ငါမင်းမစစ်စရာမလိုဘူးနော်မင်းအရင်ဆုံးစစ်ပြီမို့လားအဲ့တော့ကြည့်ရတဲ့ငါသိတယ်ငါတို့မျိုးရိုးအစင်စဲဒါဟုတ်မဟုတ်ဆိုတာငါသိတယ်မင်းအရင်စစ်ထားတယ်မို့လားနေကြပါဦးနေကြပါဦးဟိုတားပြဿနာခဏထားကြပါဦးခဏထားကြပါဦးဒီမှာလေပြဿနာအကြီးဖြစ်နေပြီဟမ်အားလုံးဟိုကျွေးဥလိုက်သွားပြီဟဲ့ဘယ်လိုဆုံးအောင်ကျွန်တော်ဒီမှာလေဒီမှာတရားလုံးရှိနေတော့သူကဘယ်လိုလိုက်သွားလဲနေစမ်းပါနေစမ်းပါဦးမင်းလည်းပဲတဲ့လူကြီးအစာနေနေတာကြာနေတာပဲဒါမှငါသမီးပဲလိုက်သွားတာဟဲ့ဟိုစူအောင်မကပြောပါငါသမီးပဲလိုက်သွားတယ်လို့နေငါမေးနေတယ်ကြောက်ကြည့်ရအပြစ်မပြောရအောင်နော်ညညမနေပြောတော့မေးပဲသွားလိမ့်မေးပြောလိုက်ပြီပဲသွားတယ်လို့ဟိုလေဟိုလေตุมาเลโอเลตุมาเลโอเลโหอันนี้ก็เลยจอกจี้อย่างเลยป่ะซ้องๆเนี่ยติล่ะหอบีอะมาเลยสิทธิ์เตยะเลยเปาะเลยหาต้ายจิ่นจินไล่ตาโลสุบิสิทธิ์เตมาปอลาเนี่ยเลยตู่เลยขณะเลปิดตาเลยจอกจี้อ่ะต้ายตั้วจิ่นอ๋อ
အော်အဲ့ချိန်မှာလေဒီမလေးကလေတိလာစောင်းလေးကိုလေထုံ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 ပြီးတော့လေအဆွဲလို့ပြီးတော့လေနောက်ပြီးပထမကနေပါလေရှင်းသွားပြီးတော့လေတဲ့ကြီးနောက်လိုက်ပါဟဲ့တဲ့ကြီးဟာဘာပြောနေရစီတာပြောလေဘာဖြစ်နေဆိုးလေမဖြစ်ဘူးအဲ့လိုမဖြစ်ဒီမှာကိုပြေရှင်ဘာမှဒီလောက်ထိဆိုးနေစရာမလိုကျွေဦးကလေထိတ်ကြီးနဲ့လိုက်သွားပြီဟုတ်တယ်ဒီအင်းကကြကားနဲ့ပဲကျွေဦးကိုခိုးသွားတာကျမတို့မျက်မြင်မာကြီးကလေကျမတို့လက်ဖက်တော့ခိုင်းလို့နောက်ဖက်မှာလက်ဖက်တော့နဲ့မြင်လိုက်တာအေးဘယ်ရေးဘယ်ဘယ်ဘယ်အဘူကြီးအဘူကြီးတော့အဘူကြီးဟိုကမောင်ရင်းလေကမောင်ရင်းနဲ့ကျွေးဦးနဲ့ကိုရီးယားလိုမိင်္ဂလာဆောင်မယ်လေအချစ်အချစ်တပင်လေးတွေဆောင်မယ်လေဂုံးဘုံမယ်လေအဘူကြီးမင်းနေစမ်းမင်းနေမဟုတ်လားမပြောနဲ့ကိုကျော်ကကျွန်တော်ဘာမှမတတ်ဘူးဒါလူငယ်တွေဖြစ်လေဖြစ်တာရှိတယ်တဘာဝပဲဗျာနော်ဒီကိစ္စကခမရကဒီဓာကြီးကိုမက်လို့ခမရတပီးရတယ်သူမက်တဲ့လူနောက်ကိုလိုက်သွားတာတဘာဝပဲဗျာဟုတ်ကဲ့ဗျာကိုကျော်ကခမရတပီးအခုလိုမျိုးခွင်မျိုးရသွားတာခမရကိုယ်တိုင်ဖန်တီးပေးလိုက်တာပဲအဲ့ဒီကမင်းပဲရောက်နေทีวีရှေ့မှာဘာလုံးကိုရီးယားကကြည့်ဟမ်ကိုရီးယအဲ့ဒီတော့ကဒီဘက်ကသမီးရှင်များအနေနဲ့လဲဟိုပြောစရာရှိတာတွေပြောကြပါဗျာဟိုကို့မလေးမပြောရသေးတာတွေလေမင်းပြောလိုက်ပြောပါလားငါကပြောမှာတော့ဟင်းကင်းကိုလားဝါဆွေဝါဆွေဝါဝါဆွေဘာလဲဘင်းမောင်တို့အဲ့ကငါတတ်ချင်နေပြီငါတတ်ချင်နေပြီနော်ငါသမီးတို့မှာယောက်ျားရတာဒင်းယောက်ဒင်းကိုငါတတ်ချင်နေမင်းပြောလိုက်အညာစီရောเอ้ยไอ้อัญญาเสยยูนี่ลูกญีมาเนี่ยตอดแกตอดแกพอรีบงงๆดิชอบดูกระดมาเปียขะเมียรัวหลูจีดิเบกูลาดาเนาะเฮียรัวกระดมาหลูจีดิแซ่เสียดิแซ่เสียกระโดดิขะเมียรัวเบกก็บาเปียวจินเลยขะเมียรัวเบกก็ขะเมียรัวเปียวโอ้เปียวอ่ะแม้ส่วนเนาะดีโลกูเจอว่าเอ้ยโหดีโลเปียโหคิดพี่ดาเคสตะคู่เปียโหบลูคอมเลยโหเปลี่ยนเปลี่ยนโพสู่ดาก็တော့โหไม่ผิดไหนတော့โหเปียงาติดิလူ့အပြင်နဲ့ဝက်ရှော့မရှိဘူးဆိုတော့ငါသိတယ်မင်းငါ့ကိုဆေးရမလုံနဲ့လူရင်းကိုသာပြောမင်းလူရင်းပြောရရင်တော့ညာအခုလာခဲ့တဲ့ကိစ္စကတော့နှစ်ပတ်သုံးပြီမှများရဲ့စုံရမှာဟောဒီကမိသားဘာသာပြည်ပြီးတောင်းရင်ပြီးတော့ဟောဒီကလေးတွေကိစ္စကိုလာပြီးတော့တော်ပြီဟဲ့ဟဲ့ဟဲ့တော်ပြီအဲ့တန်ကိုမကြားချင်တာအဲ့တန်ကိုမကြားချင်တာနော်မင်းတို့လည်းမကောင်းဘူးနော်အခုငါသမီးကတရားလုံးစာမိတာဟာပါလေတီဝါလုံးကမြောက်ပြီလို့ငါသမီးယောက်ျားရတာပေါ့ငါဒါပြောတာလीနဲ့ရှင်းရှင်းပြောပါလားအဲ့လိုသဘောမျိုးလည်းမဟုတ်ပါဘူးဖေဟိုကမင်းငါ့ကိုဘယ်လိုခေါ်ရမလဲအဖေလို့ခေါ်ရတာလေဟုတ်ပါပဲခေါ်ရမှားနေတယ်အပူကြီးလို့ခေါ်လိုက်ဘာလို့ပြောနေတာလဲဘာလို့ပြောနေတာလဲဟိုကမင်းငါ့ကိုအဖေလို့မခေါ်နဲ့စောသေးရဲ့နားရလားအတူဒါပေးကြည့်ကိုငါအေးရနေလို့အချိန်ခန့်ခေါ်စီပြောပြီးလည်းအေးမပြတ်တော့ဘူး။ပြောမပြောရအောင်။ဟင်?ငါသဘောမတူပါသေးဘူး။ငါ့ကိုမခေါ်နဲ့လို့မေးလို့ငါပြောတာ။ကဲပါကိုကျော်ရဲ့ခမရစိတ်ကိုနည်းနည်းတော့ရှော့လိုက်စမ်းပါဗျ။ဒီမှာဒါကမင်္ဂလာကိစ္စဗျ။နော်အချိန်ကလည်းမင်္ဂလာချိန်ကိုရောက်နေပြီဗျာ။ဟုတ်တယ်မလား။အဲ့တော့ပါဗျာ။ကျုပ်ဥက္ကဋ္ဌအနေနဲ့ပြောရမယ်ဆိုရင်အပြီးတော့ဗျာလူ400ကျော်လောက်ရှိတယ်ဟိုဒီရွာကြီးကိုအုတ်ချုပ်နေတဲ့လူကြီးတယောက်နေနဲ့ပြောရမှာဆိုရင်
အဲပြီးတော့ဗျာဟိုကျုပ်ကရက်မိရက်ဖတယောက်နေနဲ့ပြောရမယ်ဆိုရင်ပြီးတော့ဒီကလေးတွေရဲ့မိဘအုတ်ထင်းသူတယောက်နေနဲ့ပြောရမယ်ဆိုရင်ပေါ့ဗျာခုနကကျွန်တော်ပြောသလိုပေါ့ဗျာဟိုဥက္ကဋ္ဌတယောက်နေနဲ့ကျွန်တော်ပြောရမယ်ဆိုရင်တော့ခင်ဗျာဗျာသဘောတူတယ်လို့လုံရင်တူရှင်ပြောစမှာဗျာဟုတ်ပါတယ်ဖေရဲ့တမီးလေးဘသူချောင်းမှသူ့နောက်ကိုလိုက်တော့တာမဟုတ်ပါဘူးတမီးတို့နေရာရဲ့ငငယ်လေးကတိုင်ဝန်စင်ရယ်ပြီးတော့တကယ်ကိုမြတ်တာရှိလို့သူ့နောက်ကိုတမီးလိုက်တော့တာပါဖေရဲ့တမီးချောင်းအဖေနဲ့မေစိမ့်နောက်ရဖြစ်ရဲဆိုရင်တမီးချောင်းမှမာတယ်ဟုတ်တမီးတို့နေရာကိုသဘောတူပေးပါနော်ဖေနော်အေးလေမွေးထားတာလည်းတမီးလေးတယောက်သေးဘူးနာချင်းနာကိုဘက်ကပဲနားမှာမတော်တူလေကွာတဘောတဘောတူလေဟေးတဘောတဘောတူလေဟေးတဘောတူလေအချီကမနေလေညရယ်ကတော့လာငါလည်းကြောနေရတယ်ချင်းစုတင်တယ်ဗျာဘာလဲဝမ်းတာလေအဲ့တော့ခလေးတွေကိစ္စကိုပြောရရင်ကျုပ်ကလည်းတားတယောက်ပဲမွေးတာလားခမည်းကလည်းတမီးတယောက်ပဲအဲ့တော့ဒီကလေးတွေမိင်္ဂလာပွဲကိုဒီရောမှာအကြီးကျယ်ဆုံးအခမ်းအနားဆုံးမိင်္ဂလာပွဲကျွန်တော်ဖြစ်စေချင်တယ်ဗျာအဲ့တော့ခမည်းတို့ဖြစ်စေချင်တာလားပြောဖြစ်ချင်တာကိုပြောကျုပ်အကုန်လိုက်လုပ်ပေးမယ်ဗျာအဲ့ဒီကိစ္စကိုတော့ကျမပြောပြစေဟိုကျမစိတ်ထဲရှိတဲ့အကြံပြောရရင်လေကျမစိတ်ကူထားတာတော့လေတမီးလေးကိုကိုရီးယားလိုမင်္ဂလာဆုံးပေးချင်ပါတယ်ရှင်။အမရှင်။ချစ်ပူလေး။ဒီမိကေးစွာတတ်တက်မှာတခါလေးမင်္ဂလာဆောင်ပေးတယ်။အဲ့ဒါတရုတ်လိုမင်္ဂလာဆောင်တော့ကောင်းလေ။ကိုရီးယားဆောင်။အမရှင်တရုတ်လိုဆောင်။ကောင်းပါလေ။ကိုရီးယားမင်္ဂလာ။အိုးကျမတို့ကတူမလေးကိုတရုတ်ကလေးလို။အေးနင်တို့ကအဲ့တရုတ်ကိုဆောင်ကိုရီးယားလိုယူကြ။နားနေတကယ်။အာ shit ga go don't point a pin but da ne bo ma lin the bo twe le ya da rap ba be now di yo ji mi le rap ba be ka ba ye di dai so cha ye ma lwe bu pyatan na be di flow ji ba yo la bi so now flow du go chain di show bi le mo ya di so now show du go lay the boy lo myaw chaw aw ka ma mo the ba hey myaw da ne sa da re chaw jaw e ga say ma na pya sho shi de ma me ba e ti de tu ba sa le ma bi ga shwe sa ya le shi de le ga down le ga kwe ma me ti me di ne ma sho shi yin ko di ne ga pye ti de tu de so ne le ဘသူတွေကနေလဲဘသူတွေဆိုတာလမ်းပြီးဘသူတွေဆိုတာခွာလဲဘသူတွေဘသူတွေဘာတွေပြောပြီးဘသူတွေဘာတွေ fall လဲဘသူကဘသူကဘယ်လိုကြောက်ပြီးဘသူကဘယ်လို fall လဲ break that yeah oh come a say come show la me the make and the top be my lane the band the loose ah make shake a hip hop go say that the top da သူတွေစစ်တခွဲလာ break that yeah